မင်္ဂလာပါခင်ဗျာ KGK Joe Channel ကနေပြန်လည်ပြီးကြိုဆိုလိုက်ပါခင်ဗျာဒီနေ့မှာတက်ဆက်ပေးမယ့်ဝတ္ထုလေးကတော့စာရေးဆရာမြောင်မြတ်မောင်ကိုရေးသားထားတဲ့လက်မတော်ဖိုတိုဆိုတဲ့ဝတ္ထုလေးကိုအစာဆုံးတက်ဆက်ပေးတော့မှာဖြစ်ပါတယ်ခင်ဗျာဝတ္ထုဇာတ်လမ်းလေးကိုနားမဆင်ခင်ထုံးစံတိုင်းမှာပဲခင်ဗျာကျွန်တော်တို့ရဲ့ Channel လေးကိုအရင်ဆုံး Like and Subscribe လုပ်ထားပြီးပါဦးဘေးနားမှာရှိတဲ့ Notify Bell လို့လည်းနေပေးထားပါဦးအလွန်ဆိုးသွမ်းတဲ့ကြားကြီးတစ်ကောင်ကိုမြေခွေးနဲ့ကြွက်တွေကထုတ်ခပေးလို့ဒီကြားကြီးကအခြားတစ်ပါးသောသရဝါတစ်ခုကိုငိုယိုတိုင်ကြားပြီးအကူအညီတောင်းရတယ်လို့ဆိုရင်ကြားတဲ့သူပေါင်းကဘုရားပဲပဲကြံပဲပဲယုံချမှာမဟုတ်ပါဘူး။ဒါပေမဲ့မယုံကြည်သူအပေါင်းကမကြုံဘူးလို့သာဖြစ်နေမယ်။ကြုံဘူးရင်ဟုတ်သားပဲလို့ပြောကြပါမယ်။ဒီလောကကြီးကလည်းလုံခတ်ပါတယ်မဖြစ်နိုင်ဘူးလို့မျှော်လင့်ထားတဲ့ကိစ္စတွေကစိုင်းမစဉ်ဘုံမစဉ်ပေါက်ပေါက်လာတတ်ကြတယ်။ကြောင်မကြီးရဲ့နှုတ်ကိုကြွက်ကလေးတွေဆိုနေတယ်လို့တယောက်ကဆိုရင်ဒီလိုပြောတဲ့သူကိုသွက်ချောင်ချောင်ဆိုပြီးတော့၎င်းတရားကလေးကထွက်ပြေးလာသူဆိုပြီး၎င်းကြရသူတွေကမှတ်ချက်ချနိုင်တယ်။ဒီလိုမှတ်ချက်ချသူတွေကသတင်းစာမှာချောင်မကြီးတို့ကိုစုနေတဲ့ကြွက်ကလေးတွေတဲ့ပုံကိုမြင်ရလေတော့မှဟာဟုတ်သားပဲလောကကြီးကအခက်သားပဲလို့ညှိရှာကြလိမ့်မယ်။အခုစာရေးသူကလည်းယူးချင်းအောင်အကောင်ကဆိုပြန်ကြည့်ပြီးအလွန်ဆိုးသွမ်းလို့လူတိုင်းကြောက်ရတဲ့ကြားကြီးကမြေခွေးနဲ့ကြွက်ရံကိုကြောက်ရလို့ငုံနေပါတယ်ဆိုတဲ့။ဒီယူးချင်းအောင်စကားကိုဆိုတဲ့စာရေးသူဟာအကွက်လျောက်မပြောတတ်ဘူးဆိုရင်တော့တရားကလေးကိုတစ်ခါတစ်ခါအလေရပါမလို့ဖြစ်နေပြီးအဆုံးတရားအောင်တီးခံလို့နားဆင်ပြီးနိုင်ဖို့တောင်းပန်ပါလေ။ဟဲ့ရောင်လေးမင်းတို့ညာတော့ကစူညာစူညာနဲ့အချိန်မတော်ကြီးဘယ်ရောက်ပြန်လာတာလဲ။ထောင်မှုလူဟောင်းတို့ကထောင်မှုပေါက်ဆ3ယောက်ကိုရန်ကုန်ထောင်အတွက်တနေရာမှာမေးနေကြတာပါ။ထောင်မှုပေါက်ဆ3ယောက်ကရှင်မောင်တယောက်ပါဝင်ဂျန်နဲ့2ယောက်ကတော့ရှင်မောင်ရဲ့ရောင်းရင်ဘက်ချင်းမေစီမောင်တင်နဲ့မောင်နုလို့ဖြစ်ကြပါလေ။အချိန်ကတော့ဒုတိယကဘာစစ်ကြီးမဖြစ်ပွားမီအချိန်အနည်းငယ်ကဖြစ်ပါလေ။ကျွန်တော်တို့လမ်းမတော်ထမင်းဆိုင်ကထမင်းစာပြန်လာကြတာဗျ။မောင်တင်ကထောင်မှုအောင်ကိုပြန်ပြောလိုက်တော့ဟဲ့အောင်လေမင်းတို့လမ်းမတော်ဘက်ကိုသွားမဆန်းကြနဲ့နော်ဒေါ်ကြာမဏိကွန်းစားနေကြအောင်မင်းထောင်မူအောင်ကရဲသုံးဘော်ချောင်းကိုတီထားလို့သတိပေးနေပါတယ်ကျွန်တော်တို့ကဘသူ့ကိုမှစော်ကားတာမဟုတ်ပါဘူးအရက်မူးရင်လည်းရိုးရိုးပါပဲဒါမှလှုပ်ချင်တဲ့ကောင်ပေါ်လာရင်လည်းသူ့ထုကိုထုပေါ့ရွှေပေါင်ကအကဲတက်သွားတော့ဟဲ့ကောင်ဒီငါသတိပေးတာနော်မောင်ရင်တို့ကမောင်ရင်တို့ထိုးချင်တို့ခုတ်ချင်ခုတ်ဒါပေမဲ့အကြောင်းတို့ပြောထားရအောင်မင်းရန်ကုန်မှာလမ်းမတော်ဖို့တော်ဆိုတာမင်းတို့စုံစမ်းကြည့်ပေါ့သူတို့ပဲလက်သားတွေဆိုတာကလက်ညှိုးတို့မလွဲဘူးလမ်းမတော်ဖိုးတော့ဆိုတာကဖြူသလားမဲသလားမမြင်ဘူးပဲနဲ့ကြောက်နေကြရတာ။ဗစက်ပြောမဟုတ်ဘူးတကယ်။ဟေးဆန်းရည်ပုံနာသိမ်းမောင်သွားခေါ်စမ်း။ထောင်မှုအောင်ကပြောပြောဆိုဆိုနဲ့ဆန်းရဆိုတဲ့အကျဉ်းသားကိုပုံနာသိမ်းမောင်မိတွင်သူအကျဉ်းသားကိုခေါ်ခိုင်းလိုက်တယ်။မင်းတို့ငါပြောတာမယုံရင်နောင်လဲမင်းတို့ရန်ကုန်ထောင်မှာနေကြရအောင်ပါပဲ။လမ်းမတော်ဖိုးတော့ဆိုတာဘလို့လူလဲဘလောက်ဆွမ်းတယ်လေကိုစုံစမ်းကြည့်ပေါ့။အခုငါခေါ်ခိုင်းတဲ့ပုံနာသိမ်းမောင်ဆိုတာရန်ကုန်အနောက်ပိုင်းမှာဒေဒီကျေးတွေရပါဒါပေမဲ့ပုံနာသိမ်းမောင်တော်မှပဲဖိုးတော့ရဲ့လက်ဖြားတစ်ဖက်ပဲရှိသေးတယ်။ပုံနာသိမ်းမောင်လာရင်တိောက်ကြည့်ပေါ့။မင်းတို့အသည့်တိုးလာလိမ့်မယ်။ထောင်မူအောင်ကပြောနေတော့ပုံနာသိမ်းမောင်ရောက်လာလို့တင့်တင်တဲ့နေရာကမတ်တက်ရက်နေတယ်။ထောင်မူအောင်ဦးတန်းကကဲသိမ်းမောင်မင်းတို့ရဲ့ဆရာလမ်းမတော်ဖိုးတော့နဲ့လမ်းမတော်တဝိုက်ဟာဘလို့ဆိုတာဒီတော့အကောင်လေးတို့နည်းနည်းပါးပါးပြောပြလိုက်။ဘာဖြစ်လို့လဲတခင်။ပုံနာသိမ်းမောင်ကထောင်မူဦးတန်းကိုပြုံးမိပြီးတော့အေးကွာ။ငါအကောင်လေးတို့ငါအသိပါစေတော့လို့သတိပေးမိတာ။ငါတို့ဖြဲချောင်တယ်မှတ်နေသလားဒီကောင်လေးတွေကတို့နေသားလေးတွေဆိုတော့မဟုတ်တို့ဖြစ်လာမကောင်းတယ်လို့တလောကထာမှုတယောက်လမ်းမတော်ကတီးလွတ်လိုက်လို့ကွဲသွားပါတော့ကွာအမှန်တော့ထာမှုမမသိလို့ပဲလားတီးလို့ပဲတမင်လှုပ်လိုက်သလားဆိုတာဖိုးတို့ကိုတွေ့မှမေးရအောင်မယ်လမ်းမတော်ဘိုင်းကတော့ခတ်သားပဲတခင်ပုံနာသိမ်းမောင်ကနေတန်းဆင်လိုက်တယ်အေးဟုတ်တယ်ဒါအောင်မင်းကနည်းနည်းပါးပါးပြော့ပြလိုက်ကွယ်ဦးတန်းရဲ့တိုက်တွန်းချက်အရပုံနာသိမ်းမောင်ကရွှေမောင်တို့လူတိုက်ကိုလမ်းမတော်ဖိုးတို့တရားဟောကြားပေးပါတော့လေလမ်းမတော်ရက်ကွက်ကအမှန်တော့ပလိတ်တည်းရှိပြီမဲ့ပလိတ်မပိုင်ပါဘူးဆရာကြီးဥပုဒ်တို့ပိုင်တာပါပဲကျွန်တော်တို့လည်းနာမည်ရလူမိုက်ဒီပါပဲဒါပေမဲ့ဥပုဒ်တို့နဲ့မမည်ရတခါပဲစကားပြောဘူးတယ်ကျွန်တော်တို့ရဲ့ဆရာဆရာတွေကတော့မှဥပုဒ်တို့ရဲ့တပည့်တွေဆိုတော့ကျွန်တော်တို့ကမြေးတပည့်မြစ်တပည့်ဆိုပါတော့ဥပုဒ်တို့ရဲ့တပည့်ရင်းဖြစ်ကြရမယ့်အရေးကလည်းနဲတဲ့ပါရမီမဟုတ်ဘူးတပည့်ပေါင်းစုံအဖွဲ့ပေါင်းစုံတတိပေါင်းစုံတို့ရဲ့ဘုရားကဥပုဒ်တို့ပဲအပြင်ဘက်မှာတတိနဲ့ရင်းနှီးပြီးလှုပ်ရှားတဲ့ဘေးလုံငန်းကစားဝိုင်းတို့ပါတို့အနုကျန်ကပိုင်း၌လူသက်သမားတင်မောကြီးဂုံခူးသမားမကောင်းမှုဟုသမားမှာပူဇော်ပြီးဆိုင်ရဆိုင်ရအသက်ကိုစွန့်ပြီးလုံနေကြတဲ့လူမိုက်တရားဥဖို့တို့ရဲ့လက်ပြားတပည့်လောက်ပဲရှိသေးတယ်။လိုင်ရင်တပည့်ဆိုတာကတကယ်လူကုန်တိုင်းပိုင်းရှေ့နေဝတ်လုံးပိုင်းအရာရှိမင်းတိုင်းမင်းအမတ်တွေကသာတပည့်ရင်းအဖြစ်ဥဖို့တို့စီကိုစီးကပ်နိုင်ကြရတာပဲ။ဒီတော့ဘယ်နေရာမှာဘာဖြစ်တယ်ဆိုရင်ဥဖို့တို့ကတီးထားတာပဲ။ဘာလို့ချင်တယ်ဆိုရင်ဥဖို့တို့ကို6ပြည့်ဖတ်ကြရတာဥပုဒ်တို့လက်ညှိုးတစ်ချက်အထူးမှာအသေးခံမဲ့လူကဒုနေသည်အပြင်ဘက်ဟိုတယ်တို့ကစားဝိုင်းတို့မှာပလိကလက်မြောက်လောက်ဆိုးရဲမရည်တဲ့လူမိုက်က
ဥပဒေရရှိကိုရောက်ရင်ကြားရှိကိုရောက်နေတဲ့အကြောင်းလေးဖြစ်သွားတာပဲငွေကြီးနဲ့ပတ်သက်လို့လည်းတပည့်တွေကသူ့ထံကအလူရဲ့ငွေကိုပုံအပ်ကြတာပတ်စံတပြားမလိန်ရဲကြဘူးဥပဒေကသနားသလောက်ပြန်ပြီးချင်းမြင်တာပဲအားရဝမ်းသာခံယူကြတယ်တပည့်တွေကဘာလို့ဒီလောက်ယူသေးကြသလဲကြောက်ကြသလဲဆိုရင်ကလန်ကစံလှုပ်တဲ့အကောင်ကလည်းအလောင်းပြောက်တာပဲတပည့်တွေတို့ကရောက်နေရင်လည်းဥပဒေကငွေကိုရည်လိုသုံးတယ်ဝလုံတော်ရကြီးကြီးဆိုတာကလည်းဥပဒေအတွက်ဝိုင်းဝန်းကူညီကြတယ်ငွေဆိုတာကတော့ဥပဒေကရေကိုနှမျောမယ်ငွေကိုရေထက်တောင်းမှဖောဖောတီတီသုံးနိုင်တော့စဉ်းစားကြည့်ပေါ့ဗမာမင်းလက်ထက်သားဆိုရင်သူလည်းမင်းဖြစ်ဖို့ဖုံးကန်ရှိရသူလို့ဆိုရမှာပဲအင်္ဂလိပ်ခင်မာတော်မှအရေးပိုင်နေမင်းကြီးတွေကသူ့လောက်တကူမရှိကြအောင်ဥပဒေကတလောက်တကူကြည့်နေတော့သူတပည့်တွေဆိုတာလည်းဆရာကောင်းတပည့်ပန်းကောင်းပန်းဆိုသလိုသိတာအဆမ်းမဟုတ်ဘူးဖြစ်နေကြတာပဲပေါနာသိမ်းမောင်ကဥပဒေရဲ့ဟိမွန်နာချင်းမွန်ကန်းကိုတို့တို့တုတ်တုတ်နဲ့လူရင်းကိုရအောင်ပြောပြနေတော့ရွှေမောင်တို့လူတိုက်ကတန်းတော်နဲ့တူဦးမျက်နှာကိုတူဦးကြည့်နေမိကြတယ်။ဒီလိုနဲ့ရွှေမောင်ကမနေနဲ့မထိုင်နဲ့မေးမိပြန်တော့ဒီဥပုတ္တကဓာရီလုပ်တွေပြီးသလား။သူ့ကိုတော့ဘာလို့ကြောက်ရတာလဲ။ဒေါထာပြီးမပြီးတော့ကျွန်တော်မကြားဘူး။ကြောက်ကြတာတော့တပ်ဦးဆံပိုင်းရှင်မင်းကိုကြောက်ကြတယ်လို့ပဲ။ဒါနဲ့နေပါဦးပြောလက်စားနဲ့ဘူဒ္ဓရဖြစ်အောင်လေသူနာမည်ကြီးပုံကိုပြပြကလေးနဲ့ပြောဦးမှာပေါ့ဗျ။ရဲဘော်မောင်တင်ကလှုပ်ပြန်တယ်။နည်းနည်းပါးပါးတော့ပြောရတာပေါ့။အဲ့လိုဆိုပြီးပုံနာသိမ်းမောင်ကဆက်ပြောပြန်တယ်။ဆရာကြီးဥပဒေရဲ့အကြောင်းကတော့များတယ်ကျွန်တော်တို့ရန်ကုန်ဆိုတာကလူမိုက်မျိုးစုံရှိတယ်ထင်းထင်းရှားရှားလူမိုက်လှုပ်ရှားကြတာကဥပဒေရဲ့တန်စည်းဘက်ကပုံနာဘထုံးရဲ့မကိုလန်းဟိုဘက်ကျတော့ကလားလူမိုက်မစီဒီကန်ဒီလာခံမဂျစ်ခံရိုင်းဆိုပြီးတော့မှရှိကြတယ်ဘိုးတော်မိုင်းကတော့ငမူးရေကျော်ပတိညွတ်ဆက်ဆန့်ကြတော့ချက်ချားဆိုတဲ့ကလားကလားထုံးနေကဒိန်ကြီးစည်းကားကိတေဝတန်းကတော့အဖက်ကြီးမင်တိုင်းဆိုရင်တော့ကလားလီပေါ့လန်လေးဆက်ဖရီဇာဆိုရင်တော့နဂျင်းနဲ့အာရဒုဆိုတာရှိကြတယ်။အခုပြောတဲ့လူမိုက်ထိပ်သီးတွေကသူ့အနေနဲ့သူတို့မိုက်ကြတာကြီးပဲ။ဘိုးတော်ကမိုးကတော့တယောက်တည်းဒုံးမိုက်တာ။ဥဖို့တို့ကြတော့အလိမ်မှာဖတ်တယ်။ညံများတယ်။သူတပည့်ရင်သုံးလေးယောက်ကလည်းဒုံးမိုက်တဲ့အကောင်တွေ။ဓာတော်တနတ်တော်ရှောင်းတဲ့ကောင်တွေမဟုတ်ဘူး။သူတို့လူမိုက်တွေကအမြဲဘိုလ်လူပြီးရမ်းမအေးဘူး။ဥဖို့တို့တပည့်တွေဆိုတာတလန်းကိုတယောက်လမ်းချဖို့တွေ။သူတို့အောက်သူတို့အောက်ဆိုတာကအများကြီးပဲ။နေုံနေုံကျွန်တော်မေးပြရစီဘူး။ခမားကလည်းပုံနာနောက်တယောက်ကပါတယ်ပုံနာဘာထွန်းဆိုတော့ခမ ्या ကပုံနာဘာထွန်းခိုင်းလာဖုတို့ခိုင်းလာရှင်မောင်ကဖြတ်မိလိုက်တယ်ဟုတ်ပါတယ်အစကတော့ကျွန်တော်ကပုံနာဘာထွန်းခိုင်းတာပေါ့ဒါပေမဲ့အချိန်ကြီးရဖုတို့ခိုင်းကိုရောက်လာခဲ့တာတို့တို့ပြောကြဆိုဆိုရင်တော့လူမပြည့်ပြည့်လူလိမ္မာပြည့်ပြည့်မြောက်စားတဲ့နေရာကိုကြိုက်ကြတာပဲဒီတဲ့ဥရလို့ပြောတဲ့အတိုက်ခက်ကိုယုံလွယ်တဲ့ပုံနာဘာထွန်းစီကကျွန်တော်ပြောင်ပြောင်ပဲထွက်ခဲ့တာဩရှင်းပြီပထမစကားဆက်ဆံပါဦးရှင်မောင်ကအပိယာစကားလှုပ်လိုက်ပြန်တယ်ကိစ္စပေါ်လာတာကတရတော်ចောင်းတိုင်းမှာဥပုတ္တရဲ့ဘုန်းကြီးတစ်ပါးရှိတယ်။ဒီကူတော်ကလောကီကြီးရမှာသိဆုံးတယ်။ဓာတ်နဲ့အဝေးကပေါက်တဲ့နေရာမှာမလွဲနဲ့ဖြောင်းတဲ့ဘုန်းကြီး။အင်းရဲ့လက်ပွဲအကြံဉာဏ်ဆုံးဖို့ဒါကိုပုံနာပါထုံးကဖိုးတို့တတ်တိမရှိပါဘူးကွာတဲ့။ဒင်းကဘုန်းကြီးပခုံးကံပြီးခုံးနဲ့အကောင်လို့လေတံပြစ်တာ။နောက်တော့တကယ်ပဲသူကဘုန်းကြီးကိုရန်ဆပြီးတော့သူတို့ပဲတလိုင်းကလေးကြော်တင်းကိုចောင်းမော်တက်ပြီးဓာတ်နဲ့ထိုးခိုင်းတာ။ဟိုကူတော်ကမမာနေတော့အလစ်ကိုခံသွားရှာတယ်။တလိုင်းကလေးကြော်တင်းကထိုးတက်ပြီးចောင်းမော်ဆင်းပြီးတော့သူအင်းကြီးကကြောင်းပေါ်ကြာကြံနေတာအဲ့ဒီအင်းကြီးမှရှိတဲ့ပင်မင်းအမှတ်သားနဲ့လိုက်ပြီးတရားခံကိုရှာတော့တလိုင်းကလေးကြော်သိမ်းလို့သိရတယ်ဒါပေမဲ့လက်တော်လန်ထဏာကအင်္ဂလိပ်အစစ် IP တိုက်ပန်ဂယ်လဝေးဆိုတဲ့အကောင်ကပုံနာပါထွန်းရဲ့လူမှုလို့အီနီယောင်ငွေယူပြီးတော့မှအမှုကိုပိတ်ပလိုက်တော့ဥပုတ္တကထခုန်တာပဲဖိုတိုကရှမ်းနေစဉ်လေပြင်းရောက်မှသိရမှာကွာဆိုပြီးအန်ချိတ်ဆောင်နေတာရွှေမောင်ပါဝင်နားထောင်နေသူအားလုံးကလူမရာဇုံကိုနားထောင်နေရရမှာဖာလူဒါနိုအေးကိုတငုံချင်းဆုပ်ယူရတယ်လို့ပဲဇိန်တွေ့နေကြတော့ရှင်မောင်ရဲ့ရောင်းရင်မောင်တင်ကထိုင်ပြောပြာရော့စီးပြတ်လည်းတောက်အောင်အဲ့လိုဆိုပြီးစီးပြတ်ဘုကိုစီးတဲ့နာဘလက်ဘွားနဲ့ထိုးပစ်လိုက်တယ်။ဒါနဲ့သိမ်းမောင်အလောင်းစင်ကြီးထမ်းပြီးတိုက်ပွဲဝင်တာဆက်ပါအောင်ကွာ။ဦးသန်းကထောက်ပစ်လိုက်ပြန်တော့ပေါ်နာသိမ်းမောင်ကပေးစီကူစိတ်ဝါသလိုတမျိုးမျိုးစားရင်ကပြောပြန်တယ်။ဒါကဒီလိုသခင်ဘိုးတို့ကသူ့စီရဘုံကြီးကိစ္စနဲ့ပတ်သက်ပြီးပုံနာဘာထုံးကိုရရသူ့လက်ရုံအာလာဝကငစင်ကိုရရထိုးသက်ရမယ်လို့အမိန့်ရှိတော့မြေတပည့်ပြည့်တဲ့ကျွန်တော်ကလည်းတောင်းဝန်ယူပြီးတော့မှအာလာဝကကိုထိုးတက်လိုက်တာအခုဒီအမှုမှာပဲထောင်ကြတာအမှန်တော့သက်သေအထင်ရှားမရှိပါဘူးအာလာဝကဆေးရုံမှာ၃ရက်ကြာနေပြီးတီတော့မှသူ့ဆရာလောင်းကိုအိမ်ယူလာပြီးခေါင်းပေါ်မှာကြားယူကြည့်တခုတင်ထားတာကျွန်တော်တို့သတင်းရတာကပုံနာဘာထုံးဟာမသာချယူချစဉ်လမ်းကမသွားဘဲနဲ့ကာထင်းရုံရှိဥပုတ္တအိမ်လမ်းကိုတက်လာပြီးတော့မှတိုက်ပွဲဝင်မယ်ပေါ့ရေချင်းကကျွန်တော်အဖမ်းမခံရသေးဘူးသတင်းလဲရကိုဥပုတ္တကတပည့်လူရေးစင်90လောက်ကိုအိမ်ပေါ်ဆူယုံထားတာပဲဒီတရင်ကိုပလိကရတော့လမ်းမတော်တိုက်ပိုင်ကပလိမင်းကြီးကိုစီရင်ခံတယ်တိုက်ပိုင်ကိုချက်ချင်းမင်းကြီးကခေါ်တွေ့ပြီးတော့ငါဖိုးတို့အကြောင်းကိုကောင်းကောင်းသိတယ်ပ
ပုံနာပါတော့မစုံမဖို့လောက်တာဖိုးတော့ကအကုန်လိုက်တဲ့ရန်ကုန်မြို့ပြတ်သွားမယ်ပလေးလက်နက်ကင်50ကိုလမ်းမှာအဆောင်ချငါးကိုယ်လာခဲ့မယ်မသားကိုလက်ဦးအောင်တားကြဆိုပြီးတော့မှအမိတ်ပေးလိုက်တာကျွန်တော်တို့ကဘယ်သိမလဲလာရဲ့လာစမ်းပေါ့ဒီတရင်ကပြန့်နေသွားတော့လမ်းသွားလမ်းလာတာမှမရှိတော့အားလုံးအိမ်တကားပိတ်ပဲဥပုတော့ကအိမ်ရှိမှာပလက်ကလက်ထိုင်နေမင်းကောင်းကောင်းနဲ့ထွက်ထိုင်နေတာလေဒါနဲ့မသားလဲပုံနာပါတော့ဘက်ကထွက်လဲလာရောကျွန်တော်တို့ကဒုတ်တပြင်းဓာတ်တပြင်းလှုပ်တော့တချို့ကလည်းအိမ်ရှိဘုံအရောက်မကန်မနဲ့သွားပြီးကြူရိုက်မယ်ဆိုပြီးပြောခါရှိသေးတယ်။ရံမပလေးမင်းကြီးစီပီရဲ့အကြီးဆုံးပလေးမင်းကြီးဝဲပုံးနဲ့ပြီးတော့ပလေးလက်နက်ကင်တွေလည်းရောက်လာကြတာပေါ့။တဝါကမသားဖက်သွားတဝါကတော့ဥပုတို့အင်းရှိတန်တကြီးတကားကားနဲ့လုံနေကြတော့တာပေါ့လေ။ဒီတော့မသားလည်းဘယ်လာဖြစ်တော့မလဲ။ဥပုတို့ကတော့ကုန်းကလေးတစ်ဖက်ဖက်ဝါပြီးတော့မှမင်းသေးသေးနဲ့ထိုင်ကြည့်နေတာ။တကယ်ပဲတော့ကြည့်ကောင်းတာ။တစ်ချက်တစ်ချက်ဒါဟာပေါ့လေ။သူ့လူလူတကယ်ရှားပါတယ်။ပလေးမင်းကြီးကမသားပြန်လှည့်သွားတော့မှဥပုတို့စီဝင်လာပြီးတော့ဖို့တော့တဲ့တိုင်းမီပြာမလုဆမ်းပါနဲ့ဆိုပြီးတော့မှပြောယူရတယ်ဗျဒါတော့ဥပုတို့ကဘာပြောရဲမှတ်တယ်လေကျွန်တော်ကအလွန်ဘယ်တော့မှမရှိစေရပါဘူးသခင်တဲ့ကျွန်တော်လုံရင်တော့ရန်ကုန်မြို့မီဟုံးတောင်းပါပဲတဲ့အခုကျွန်တော်အေးအေးထိုင်နေတဲ့သခင်အမြင်သားပဲမလားတဲ့တရားဥပဒေရှင်ကျွန်တော်ခံမှုအသင့်ပဲတဲ့တိတ်လိမ်မာတဲ့သူအဟန့်တိတ်ကောင်းတာပလေးမင်းကြီးတွေဆိုတာပြုံးပြီးလှည့်ပြန်သွားကြတယ်သူတို့ကလည်းဥပုတို့ကိုအသုံးပြုနေရတာကိုကင်းနိုင်ကြတာမှမဟုတ်တာထောင်က33လောက်ရောက်တော့တရုတ်ဗမာကြီးရုံးကြီးကဥပုတ္တကိုအစိုးရကလက်သိတို့မြောက်ပြီးခဲ့ကြတာပဲအင်္ဂလိပ်ကတိတ်အကြောင်ရိုက်တဲ့ကောင်တွေလေအဲဒီတော့ကျွန်တော်တို့ကလက်တာလမ်းမှာသဘောရှိဝင်ရိုက်နေတာပလေးတွေဘာလုပ်နေကြလဲထင်တယ်လေဘုံကြီးလမ်းမှာစုပြီးစကားပြောနေကြတာရဲပွဲပြီးမှဟိုလိုလိုဒီလိုလိုနဲ့လာကြတာဟုတ်ဒီမဟုတ်ဒီအပထားလို့ပုံနှားသိမ်းမောင်ကသူ့အာဇွေးကြီးဥပုတ္တရဲ့ခုံပုတ်ကိုအဲ့လိုအားရပါရထုတ်ပေါ်လိုက်တော့ထွားမှုဦးတန်းကဟေးသိမ်းမောင်မင်းကိုဖိုတိုအကြောင်းပြောပါဆိုတာငါလည်းခုရအစိုးရကိုအချင်းချင်းပြန်အောင်ပြောနေတာဖြစ်နေဦးမယ်တို့ကဖန်ခံအောင်မယ်မောင်ကြီးဟာသူများတွေတရားမှာတော့နားထောင်လို့ကောင်းလိုက်တာအန်ကရကို့အလဲကြတော့ကြောက်တတ်တာလွန်ရောပဲနော်ရွှေမောင်ကနောက်လိုက်တော့ဝေါကနဲ့ပွဲကြသွားတယ်ကိုင်လှုပ်ဆန်းပြူအစီတက်အသားတက်များကြံသေးလားမောင်တင်ကလူနာငါ6000လှုပ်လိုက်တော့ဒုံနာသိမ်းမောင်ကဘိုးတို့ရဲ့ခုံကိုဆက်ပြီးအမွန်းတင်ပြန်တယ်အာလောကတည်တဲ့အမှုကပြည်ပြက်မလောက်ဖြစ်လာတော့ဇီယန်မီတာမိုင်ကယ်ဝေးကကျွန်တော်ကိုဖန်တရားဆွဲတာပဲတက်တည်လုံလောက်မရှိပြီမယ်ဆူရကရန်စန်းတစ်ဖက်မိကြီးအောင်ကျွန်တော်ကိုထောင်စင်းနဲ့အပြစ်ပေးလိုက်တယ်။အဲကျွန်တော်ထောင်ထဲကိုရောက်မှဒီအင်္ဂလိပ်ကိုရှာမတွေ့ဘူး။ဘယ်ကိုရောက်နေတယ်လို့သတင်းစာမှာဟိုးလေးတချို့ပါလာတော့တယ်။အခုတည်းကသေတာရှင်တာမသိရသေးဘူး။ဒီအမှုနဲ့ပတ်သက်ပြီးတော့ဥပုတ္တကိုမသိငါလို့၃လလောက်ချုပ်သေးတယ်။ဥပုတ္တရဲ့ဝတ်လုံတွေဆိုတာလေ။ဘာပြောကောင်းမလဲဗျာထောင်ကိုလာလိုက်ကြတာတဲတဲလှုပ်နေတာ။ထောင်ထဲရောက်တော့လေထောင်မှုထောင်ပိုင်းတွေကိုသိကားတော့ထားတော့အားလုံးကခင်ကြတယ်။တကယ်လူလေးမှလူမိုက်ဗျာ။ဥပုတ္တရဲ့ရာဇဝင်ကတော့ပြောမဆုံးမတော်သုံးတော်ဆိုတာလို့မဆုံးနိုင်ပါဘူးပုံနာသိမ်းမောင်ကစကားကိုအဆုံးသတ်လိုက်တယ်ဦးတန်းကငါလည်းတည်တယ်တော့တခုပြောဦးမယ်ကွာဟာဝါပန်းပြန်တော့ဥပုတ္တရဲ့ရာဇဝင်ကတစီအကြောင်းဝိုင်းပြောကြတယ်လို့နှင်းလားငါလားဖြစ်နေကြတော့တယ်ပြောငယ်ပြောဘာမှအာမနာနဲ့ဟွမောင်တင်ကလှုပ်ပြန်တော့ဦးတန်းကတဟဲနဲ့မရေပြီးမြောက်လောင်းနေဆိုပြီးတက်သမီးအမှတ်သမီးအန်ထုတ်ပြန်တယ်တလောတော့ငါတင်ကြီးစီကိုတော့တာငါပိုင်းလို့ဖောင်တင်အကောင်စား15ချက်ပေးရတာကပိုင်းလိုက်ဒီဘုံထားလိုက်ဒီကွာဟာအန်ခဲကဦးချောင်ချောင်ဆိုတော့နှိုက်လိုက်တာပေါ့ရွှေမောင်ကအပြောမှာအားလုံးကရည်ကြတော့ဦးတန်းကလည်းထားရည်ပြီငါလည်းခွန့်နားထောင်ပါဦးကွာငါလည်းအိမ်ရောက်မှသိရတာလေအဲ့တော့ဖိုတိုအိမ်ကိုပြေးရတာပေါ့ဥပုတ္တကထောင်မှုတွေကိုသိအရေးပြီးတာငါရောက်တယ်ဆိုတာနဲ့ပြပသလေးနဲ့ဘာကိစ္စလဲပေါ့ငါလည်းဖောင်တင်ပြောက်သွားတာကပိုင်းနဲ့လက်ချက်လို့ထင်နေကြအောင်ဒါပေမဲ့အတိအကျတော့မပြောနိုင်ဘူးပေါ့ကွာရရင်တော့ပြန်လို့ချင်းချောင်းပြောပြီးတော့ဆင်းလာခဲ့တာနှစ်ရက်အတွင်းမှာပဲငါဖောင်တင်ပြင်ရတာပဲမင်းတို့တွေ့ကြည့်ရန်ကုန်မြို့ကြီးကိုဒီဖောင်တင်မှဒီဖောင်တင်မှလွဲနေသူ့လက်ထက်လာပေးရမယ်လို့အမိန့်တော်ချလိုက်တာဆိုင်ဆက်မြင့်မြင့်ရောက်လာတယ်မြန်ငါ့အမေတသက်နဲ့တကူဒီတကားပဲကြုံဘူးလို့အံ့ဩလို့မကုန်ဘူးဟိအဲ့တော့မင်းတို့ကောင်လေးတွေသိပါစီတော့ကွာဘေးကိုရှောင်ကြပါစီတော့လို့ပြောထားတာဒါမှမယုံသေးဘူးဆိုရင်လည်းမင်းတို့စမ်းကြည့်ကြပေါ့ရှင်မတို့လူတွေကဥပုတ်တုံးနဲ့တပည့်တွေကဘယ်လိုများအထင်သေးချင်းဖြစ်ရဲပါတော့မလဲနေမဝင်ပြည်ရှာအင်ပါယာကတမဟုတ်ချင်းပဲတုံးလို့သွားခဲ့ပါပြီရေးရဆူရကဗမာပြည်ကဥယပါယထွက်ပြေးတာအလုံးကမတရားတော်တွေကရစီရကောင်းလို့တယ်ဘယ်အခါမှမပြိုခွဲနိုင်ဘူးလို့လူတိုင်းကထင်လာခဲ့ကြပြီမဲ့တခဏအပြင်ပြိုခွဲလာတာကတကြွကြွကြွမြင်လုံးကလည်းရောကြနောက်ဆုံးရှိကြည်ကြီးဆိုတဲ့ဓမ္မရာတိုင်းပဲဖြစ်ပါတယ်တိုင်းပြည်ချောင်းကိုမီလို့တောင်းက42ခုဖေဖော်ဝါရီ20ရက်နေ့မှာရန်ကုန်ထောင်ကြီးကကျင်းသားတွေကိုလွှတ်လိုက်တဲ့အခါရှင်မောင်တို့လူတိုင်းကလည်းအထက်ဗမာပြည်ကိုပြေးခဲ့ရပြီးတော့မှလူချင်းကွဲလို့ဒုတိယကိုတမျိုးရေးကြီးရမျက်နှူရတွားရောက်နေတိုင်းကြားရတာကလည်းချစ်ခင်ပေါင်းတဲ့ဆက်ဆံခြင်းကကိုယ်ကွင်းနောက်ဆုံးရှိကြည်ဤဆိုတဲ့စကားအတိုင်းတရားတော်ကြီးကရစီရကောင်းပါတော့တယ်။
ရှင်မတို့ရဲ့ဒုက္ခဒုက္ခမျိုးမျိုးခံစားလို့တို့ရဲ့ခြင်းနဲ့လာခဲ့တော့ဂျပန်ကမှတတ်တဲ့ပညာမနေတာဆိုသလိုပရိယေသနာဝန်စာကိုထောင်မှုအလုံးနဲ့ပဲရှာဖွေထင်းကျောင်းနေရပြန်ပါတယ်။မြောင်မြတ်ဘုရားတော်ကြီးကဂျပန်လက်ထက်မှာအတော်လေးစီကားပါပဲ။အကျဉ်းသား1,200လောက်နဲ့ဂျပန်ချွေးတက်သား900လောက်တို့ကဝဲကလေးကိုစီးနဲ့ကုတ်မဆုံးမဲနဲ့ဇိမ်တွေ့နေကြတယ်။ဂျင်းသားတွေတော့မဟုတ်သေးပါဘူး။အုတ်ချုပ်သူထောင်ပိုင်းထောင်မှု၄ရက်စားခြင်းဝါဒါထောင်ပလိအားလုံးညီလူမြတို့အသားအကွဲလောက်ဝဲကနှိပ်စက်နေပါတယ်။အကျဉ်းသားတွေကဝက်စီကိုစားလို့ဝဲလလကြီးပေါက်နေကြတော့အညာလုံးကြီးချမ်းနဲ့အန်ကိုက်ဖြစ်နေကြတယ်။တပြေးပြေးနဲ့ဂျင်းသားတွေကအစိုးရကအဝမပေးနိုင်တော့တဲ့အတွက်ထောင်ထဲဂျပန်ကမ္ပဏီကရက်လုတ်တဲ့ဂုဏ်ရေးစုတွေကိုခိုးလိုပတ်ပြီးလူရုပ်ကဒုနီးယားရုပ်ကိုကူးပြောင်းလာကြပါတယ်ဂျပန်ကထောင်အခြေအနေကစိတ်ပြက်စရာလည်းအလွန်ကောင်းသလိုရည်စရာလည်းကောင်းလာပါတယ်အချင်းသားတွေကကဘာဦးကြောက်ခက်ကလူလူလူအမေရိကန်ဇလိုက်မင်းသားတာဆန်ဒေါ်ရင်းသားလူလူတော်လေးချီရှူကောင်းနေကြတယ်ဂျပန်ပြည်ကအဝမပါဘဲနဲ့စစ်တိုက်လာတဲ့ဂျပန်ငပုတွေတောင်မှအချင်းသားတွေကိုဆလံပေးကြရတယ်အချင်းသားတွေကပကံများကိုမမြင်ဘူးကြပဲနဲ့ဝါးကိုရက်ထားတဲ့ဘန်းကုန်းလေးနဲ့ရွှေရွှေဆိုပြီးအရေးတစက်စက်ကြလို့ဝက်စာစားသလိုတပြောတစ်ပါးပလုတ်ပလောင်စားကြတာကိုမြင်ရတယ်။ဘာပြစ်မှုမှမရှိဘဲနဲ့တသွေးတသန်အမိန်အရဂျပန်ကချွေးတက်ဆွဲထောင်တွင်ကွင်းထားတဲ့မနုဿလူသား900လောက်ကလည်းရေကင်အနာမတက်ကတန်တရာကပြစ်မှုကြောင့်လားမသိမပြီးငချင်းသိတိတ်ထားခြင်းကိုခံရလို့တော့သူတို့ကထောင်ထဲမှာတူနဲ့တူအရင်ကမသိကြဘဲနဲ့ချစ်ခင်စွာစိုးတူကောင်းဘက်တယောက်ရဲ့ဝဲကိုတယောက်ကိုဝီငှပေါက်နေကြတယ်။မမရရဝန်ကြီးဦးလာမင်းလာစင်တော့ကတချိန်သာအဝတ်ကျန်းတစုံပေးခဲ့ပူတယ်။ဝန်ကြီးကထောင်ထင်းကိုခိုင်းနေဆိုင်နဲ့လာကြည့်မိတော့အဝတ်မရှိတဲ့လူတော်တော်တွေကဝဲကိုစီနဲ့မြောက်တီမတ်တရဲ့ရှောက်ပြတယ်လို့ဝန်ကြီးကိုဖိုင်းကြတဲ့အတွက်အသေးဦးပြောင်းပြတ်သွားတဲ့ဝန်ကြီးကအဝတ်တစုံစီပေးပါမယ်လို့ခရီးခံလီတော့မှဖင်ကိုကောက်ကောက်ကလမ်းပဲပေးကြလီတော့ဝန်ကြီးခင်ဗျားမှထောင်ထင်းကဆောင်းတုံးလိုက်တယ်လို့လင်မြန်းတဲ့အရှိန်နဲ့တမအိုချင်းထွက်ပြေးခဲ့နိုင်ရှာတဲ့အထိအဝတ်ပြဒနာဝဲပြဒနာနဲ့ရင်ဆိုင်နေရခြင်းဂျပန်ကမိတိုင်ကနမေကျော်လမ်းမတော်ဘုတ်တို့ကိုတည်ယူတည်ပလက်ကလတိုင်းပေါ်မှာမဆင်းစီပဲနဲ့ထောင်ကိုပင့်ဆောင်လာခဲ့ပါတယ်။လမ်းမတော်ဘုတ်တို့ကလာကောင်းပြီမဲ့ခါနှောင်းခဲ့ပါပြီ။အချောင်းကတော့ထောင်တီးဟူသောလူမိုက်တန်းပြီတို့လူမိုက်တို့ရဲ့ဘိုးအေးကြီးတယောက်ရောက်လာသဖြင့်လှုပ်လို့ရရနဲ့လမ်းမတော်ဘုတ်တို့ကိုဖမ်းလာတဲ့တဲ့။အဲ့လိုပြောကြပြီမဲ့လေအဝတ်မရှိလို့စီကြိုခြင်းမပြုနိုင်ကြပါဘူး။ရွှေမောက်တူဦးသေးသား6ကက်ကက်နဲ့တကားဝါကစီကြိုလက်ခံလိုက်ရတယ်။ဥဘုတ်တို့ကဂျပန်ကပဲရိုက်ထားလို့လားယောဂကပဲဖြီးစည်းလို့လာမပြောတတ်ဘူးကလတိုင်ကမထနိုင်တာကတော့အမှန်ပါပဲဒီလိုနဲ့ရွှေမောင်ကဂျပန်ကင်မီတိုင်တို့ရဲ့အမိန့်နဲ့ဥပဒေကိုတည်တံ့တိုက်တခုကိုအလျားဆဲပြီးအနံ6ပြီးရှိတဲ့အခန်းကြီးရတခုကိုအပိုင်စားလွှဲအပ်ပေးထားပါတယ်ဥပဒေရဲ့ဥပဒေယောဂမဆိုးပါဘူးအသက်ရွယ်က50ကျော်60အတွင်းဆိုပေမဲ့လေညနေကတော့ပဲတင်းမာသေးတယ်အရေမောင်းကောင်းကောင်းလူလောက်လေးခိုင်းလို့ပြောဝေရရှိပါတယ်အသားညူမပိမဝအင်းကြီးရှိတဲ့ရုပ်ပိုင်ရှင်ကရုံးစရောင်းနဲ့ဖြစ်ပြီးတော့မီယူကကနှကမ်းမွေးဆက်ဆက်နဲ့အမိန်ကောင်းလာတယ်။သူကကျွန်းနီလိုခေါ်တဲ့ကော်လာနဲ့တကလက်အင်ဂျီပွားကြီးကိုဝတ်ထားတယ်။အင်ဂျီကျက်သီးတွေကဩစတြေးလျမြေပုံတစ်စိပ်ပါလေတော့မူလအင်ဂျီပိုင်ရှင်ကဩစတြေးလျဆက်ဘက်အရာရှိတူဦးပဲဖြစ်ရမယ်လို့တတိယယုံကြည်နိုင်ပါတယ်။ဥပဒေရဲ့လုံကြီးကပိုးဖြစ်ပြီးတော့မှအနီနဲ့အညိုကွက်တုံးရခိုင်စစ်တပတ်ရဖြစ်တော့ကိုအင်ဂျီပိုးလုံကြီးသုံးဝေးကောင်းစုံအုတ်တော်တို့နဲ့သာသနာနာရှိလာတဲ့ဥပဒေကအင်ဂျီလုံကြီးလုံးဝနင်းနေမရှိကြတဲ့အချင်းသားတို့ရဲ့ကြားမှာစားတဲ့ငယ်ကြလင်းတာနားတူကြာကြာရရာထင်းထင်းရှားရှားနဲ့ကြည့်လို့ရှုလို့ကောင်းပါပြီ။ဥပဒေရဲ့ကိုယ်ပိုင်ပစ္စည်းတွေကမကုန်သေးပါဘူး၊ကျန်ပါသေးတယ်။တကူကစိတ်ပရိအနက်တကုံးဖြစ်ပြီးနောက်တကူကလမ်းလျှောက်ရင်ထောက်သွားရတဲ့ဖုန်ကြီးဆောင်တွေလက်ခံရွေးလောက်ရှိတဲ့ဝလုံးထုတ်တစ်ချောင်းတို့ဖြစ်ပါတယ်။ဒုတ်အရှိကတော့၄ပြီလောက်ပါ။ဒီလိုပစ္စည်းစုစုပေါင်းတဲ့1,044ခုစောင်းဝင်စားအချိန်မှာလမ်းမတော်ဘုတ်တို့ကိုမမျောလင့်ပဲမတောင့်တပဲနဲ့ဘူးတုကင်ကြုံရတဲ့ရှီမောင်ကကြုံမဲ့ကြုံတော့နောင်မီမရမချင်းရေရှည်ဖူးပေတော့လို့ဂျပန်ကအပိုင်စားပေးသနာသွားတဲ့အခွင့်အရေးတူကိုစိုင်းမစင်ပုံမစင်ရရှိလိုက်တော့တယ်။ဥပဒေကတိုက်တဲ့ကိုအရောက်မှာမောရှာလုံးလို့ပလက်လန်ပြီးတော့မှဆန်းဆန်းကလေးဖြစ်နေရှာပါတော့တယ်။ဘယ်နဲ့လဲဦးကြီးနေကောင်းရင်လား။နောက်တနည်းမနက်မှာရွှေမောင်ကထောင်ရဲ့လုံကြုံရင်းစီကံဒေသကြီးကိုစစ်စီးကဥပဒေနေတဲ့တိုက်ကိုကြီးသွားဟန်လဲဝင်ရောက်မေးလိုက်တယ်။ဥပဒေကရွှေမောင်ကိုအဖက်မတန်းတယ်လို့စကားကောင်းကောင်းပြောချင်မှမရပါဘူး။သူ့ရဲ့မျက်လုံးကအခုတိုင်အောင်မာနမကြသေးဘူးဥပဒေကိုကြည့်ရတာကထောင်ရာရှိတကူမကြည်နဲ့တလူလူဂျပန်ကိုပဲစိတ်ဆိုးနေတလူလူထောင်ရာရှိတကူပဲစိတ်ဆိုးနေသလားတခုခုတော့တခုခုအဲ့ဒီအချိန်တုန်းကမြောင်းမြထောင်ကြီးတစ်ထောင်လုံးမှာအင်္ဂလိပ်ကထောင်မှုဆိုလို့အကြီးဆုံးထောင်ပိုင်းတစ်ဦးနဲ့ရွှေမောင်တဦးသာရှိပြီးဂျန်နဲ့ထောင်မှုကြီးတွေနဲ့ထောင်မှုတွေကတော့ဒုဗမာသခင်အခေါ်ခံနိုင်ငံကြီးလူလူဓမ္မအဖွဲ့ဝင်လူလူအရာရှိတွေဖြစ်ကြပါတယ်ဥပဒေကိုနာမည်ကြီးသူမလို့အထူးပဲအယုဒ္ဓိပေးထားသလားဒါမှမဟုတ်မနှူးမနှက်နဲ့ဘယ်လိုစကားမျိုးပြောထားတယ်မသိ
ယုတ်တဲ့န်သွားမိတဲ့ရွှေမောင်ကိုမျက်ဆောင်တကယ်ကဖြစ်နေတော့တယ်ဘယ်နဲ့လဲဦးကြီးနေတိုင်းကောင်းပါရဲ့လားဘာဖြစ်နေလဲဆိုတော့မမြင်ဘူးလားဦးဘုတို့ကစိတ်မရှင်းရနဲ့ပြောလိုက်တယ်မြင်တော့မြင်သားပဲဦးကြီးပါဇက်ကလည်းပြောဦးမှာပေါ့မာရင်ကဘာအရာရှိတော့ဦးဘုတို့ကယူနီဖောင်းအပြည့်စုံမဝတ်နိုင်တဲ့ရွှေမောင်ကိုထောင်မှုမဲဝါရမမသိလို့မေးရန်ရှိတယ်ဂျပန်ခေတ်မှာဖြစ်တယ်လို့ဝန်နေရလို့မေးလဲမေးထိုက်ပါပဲကျွန်တော်ဒုတိယထောင်မှုကြီးပါပဲဩဩမနေ့ကကျုပ်စီးမသွားနိုင်လို့ထောင်မှုကြီးကိုတိုင်ပေးပါလို့လူလူပြောတာသွားပြောတဲ့တိုက်တန်းစီးကိုအော်လုပ်လိုက်တယ်ပြောတာပဲအချင်းသားရိုးကိုထောင်သုံးစကားနဲ့ကဒုံးလိုခေါ်ပြီးတော့မှကဒုံးတဲ့တစင်းမြင့်သူအချင်းသားကင်းသမား COVID-19 watcher ကိုတော့ဖုတ်ခိုင်းလို့ခေါ်ပါတယ်သူတို့ကညအချိန်မှာအိတ်ခမ်းမှာစောင့်ရတယ်ဖုတ်ခိုင်းတဲ့ကြီးသူကတော့ COVID officer အချင်းသားရာရှိထောင်စကားနဲ့ကတော့တန်းစီးခေါ်ပါတယ်သူတို့ဟာအိတ်ထောင်မှာပဲဖြစ်ဖြစ်တိုက်တန်းမှာပဲဖြစ်ဖြစ်အကြီးကြီးဖြစ်လုံခြုံရေးနဲ့အစည်းအဝေးကိုထင်းသိမ်းရတယ်စုရမှာတဆင်းတဲ့တဆင်းပူပြီးရကြတယ်။ဒါတဲ့ကြီးသူကကွန်ဗင့်ဝါတာတန်တီပေါ့။ထောင်မှုကြီးကတသက်လုံးစုရလို့ကိုလှုပ်ဘူးသူမဟုတ်ပဲနဲ့တခင်တူဦးသာဖြစ်ပြီးဘလို့အကြောင်းကြောင့်အော်လွတ်လိုက်တယ်ဆိုတော့ကိုရှင်မမသိရပါဘူး။အမှန်ကတော့စုရလို့ကိုမလှုပ်ဘူးပဲတကယ်တော့ရှိတဲ့နေရာမှာနေရတဲ့သူတို့ရဲ့ဥပဒေမဲ့အပြုမှုအပြောဆိုတွေကအုပ်ချုပ်ရေးမှလုံကုန်မှထိခိုက်တတ်ပါတယ်။ကောင်းပြီလေဦးကြီး။တရားသဖြင့်အကူအညီတော့ရရမှာပေါ့။ကျွန်တော်ဆရာဝန်ကိုသွားခေါ်လိုက်မယ်။ရှင်မောင်ကပြောပြီးထွက်သွားတော့ဥပဒေမျက်နှာကထိန်လင်းလာတာကိုအငဲခတ်လိုက်မိပါတယ်အဲ့ဒီနေ့ကစပြီးဆရာဝန်ကဥပဒေကိုတအားသမျှပြုစုပြီးလို့ဥပဒေကရဲ့အနေငယ်အတွင်းမှာထူထူထောင်မယ်အတော်လေးသွားလာနိုင်လားချင်းဒီကူရောက်ရှိလာခဲ့ပါတော့တယ်ဒီလိုနဲ့ရွှေမောင်ကဥပဒေရဲ့ဓာတ်စာဖြစ်လာတော့တယ်ဥပဒေကရွှေမောင်မေးတာကိုပြုံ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 နဲ့ပြောပေါ်ရလာတယ်ဒီနေ့တော့ရွှေမောင်ကဥပဒေကိုတောက်တုံမရမေးနေမိတယ်ဦးကြီးဟိုတုန်းကတည်းနာမည်ကြီးပါလားအေးနာမည်ကြီးဆိုတပည့်လက်သားများတာဟုတ်ဘသူလှုပ်လှုပ်ကြုံနာမည်ကြီးကိုဖြစ်လာတာပေါ့ဦးကြီးပထမအဦးဆုံးဘုရားနေနာမည်ကြီးလာတယ်လေရွှေမောင်ကဦးဘုတို့နာမည်ကြီးပုံကိုသိချင်တော့တူတူနဲ့လူရင်းကိုမေးတယ်ကဦးဘုတို့ကရွှေမောင်ရဲ့အမိကိုပြုံးပြုံးကြည့်ပြီးတော့မှထောင်ကြီးအိုယိုးကိုတစ်ချက်ငေးကြည့်ရင်ချောင်းတစ်ချက်ဟန်ရင်ကအခုလူမကွယ်မဝက်ပြောပြရှာပါတော့တယ်ရံငွေမြုပ်တရားကျော်ကျောင်းတိုင်းရဲ့ပတ်ဝန်းကျင်တချို့မှာတော့သေပင်ကျုံပုတ်တွေနဲ့စိန်လန်းဆူပြီးပြီးတကယ်တော့ကြည့်တာဖြစ်ပါတယ်အခုစေကိုလေးရှိတဲ့နေရာနဲ့ထောင်ကြီးရဲ့နောက်ဘေးဒေသတွေကကျတဲ့မြောက်စပကြီးမွေနဲ့တားငတ်ပေါင်းပြောဆန်ရရခုံမြန်ကြီးဖြစ်နေပြီးတော့အင်္ဂလိပ်ရှင်သခင်ကြီးတို့ရဲ့ဒေါက်ကစားထွက်ရာမဟာကနိုင်ဖြစ်ကြတယ်အဲ့ဒီတော့ကရန်ကုန်မြို့ဆိုတာကဇီးရပမာဏတော့သာရှိတဲ့6တိ6ချက်မြို့သာဖြစ်ပါတယ်အဲ့ဒီအချိန်ကာလမှာတဦးသောလူလင်မျိုးကတော်တင်းအပိုင်တော်ကြီးရွာကရန်ကုန်သွားကွန်ရောင်လီတစင်းမှာခီးကြုံလီလုံးရင်းကသူ့ရဲ့ဆရာဥပဇင်းစီကိုခိုးလုံမှုစိတ်ကူးနဲ့ပဲရန်ကုန်မြို့ကိုရောက်လာခဲ့ပါတယ်သူဟာသွားပါများခရီးရောက်မိဘများစကားရဆိုရတဲ့အတိုင်းတရားတော်ကျောင်းထဲမှာသတင်းထုတ်လွှင့်မှုတဲ့ဦးပစင်ဦးဝီလာသားစီကိုဒေါ်ရတိရောက်သွားပါတယ်သူကစာရေးစာကြည့်လောက်ကင်နေတဲ့ပညာရွှေရရှိသူမဟုတ်တော့ဦးပစင်ရဲ့ကပ္ပယလုံးနဲ့ပဲထမင်းစားဝန်းရောင်တဆူဆူနေရပါတော့တယ်ဦးပစင်ဦးဝီလာသားကလောကုတ္တရာရေးထက်လောကီပညာတွေမှာစိတ်ဝင်စားတော့ဗေဒင်ကျမ်းစေကျမ်းဓမ္မဘိညောပယောဂအင်းအိုင်ဂါထာမန္တရားတွေနဲ့သာအချင်းကိုကုန်လွန်စေပါတယ်အခါတပါမှာတော့သူ့ရဲ့လက်ဖွဲ့တလုံးကိုဆန်းလို့တော့ဟေးဘုတို့မင်းကာယသိတိမလို့ခြင်းမူလားဟာဦးစင်တပည့်တော်ကြောက်တယ်မဖြစ်ပါဘူးဖိုးတို့ကခါခါသိတိညင်းတော့ခတ်တယ်ကောင်းပဲမင်းနဲ့ကြောက်တက်လိုက်တာလွန်ရောကူကကာယသိတိပြီးတော့ဘာလို့ရမလဲဗျာဒီကောင်အပါကွာလိုသလိုသုံးနိုင်တာပေါ့ကွာနောက်ပြီးတော့အကြောင်းချန်နေဘုဖက်နဲ့ဝင်လာတဲ့အဲ့ဒီအင်္ဂလိပ်တွေရောမင်းကြည့်ကောင်းမလားငါသင်္ကန်းကြီးနေမှုပေါ့ကွာဒါတော့မခံချင်ဆုံးပဲကွာမဖြစ်ပါဘူးဦးပစင်တပည့်တော်သူများကိုမရိုက်ပြစေနဲ့ကြောက်တယ်ဒီပြင်ဦးစင်ခိုင်းနေတာခိုင်းပါမယ။ဦးပစင်ကဖိုးတို့ကိုအတော်လေးမချစ်မရဲနဲ့ကြည့်လိုက်လို့ယောက်ျားမဟုတ်တလို့ပဲလက်ကားကောင်းလို့ရေရွနေင်းကချောင်းဝင်းပြင်းကိုကော်ရကားစစ်သားနှစ်ဦးခဏချင်းနဲ့ဝင်လာပြီးဘသူစီမတောင်းငန်ချင်းမပြုတ်ဘဲနဲ့ပိုင်ဆိုးပိုင်နေနဲ့ပိန်နေသည့်တွေခူးနေတာကိုဦးပစင်ကမြင်ရလေတော့ကြည်စမ်းကြည်စမ်းပြောရင်မတ်တယ်ဟုတ်မယ်မင်းဖေဒီလုံနေကြတာတွေ့လားအဲ့လိုဆိုပြီးဓာတ်ချောင်းဆွဲလို့ထတော့ကော်ရကားစစ်သားတွေကဦးရဖာရနဲ့ပြေးကြပါတယ်ဦးပစင်ကမောမောနဲ့ပြန်လာခဲ့ပြီးတော့ဟေးဖိုးတို့ကြောင်းမဲ့ခွေးဥထားတာကမှဟောင်မော်ရအောင်မယ်မင်းကိုကြွေးထားတာလကားပဲဒီလိုဆိုမင်းနဲ့ငါမဖြစ်ပါဘူးကွာမင်းရွာမင်းပြန်အဲ့လိုပြောလိုက်ပါတယ်ဖိုးတို့ကဆေးရုံမကခြေထောက်နဲ့ခံရင်တော့မှအသင့်ခံမှဖြစ်ပါတယ်ဒါပေမဲ့သူကြောက်တာကကြောင်းကနှင်ချမယ်အရေးပါသူ့မှာဗာပညာမှတက်တာမဟုတ်တဲ့အတွက်ကြောင့်မလို့ခမင်းငတ်မဲ့ရေကိုတွေးမိလေတော့ဦးပစင်ကသနာခံမျက်နှာငယ်လေးနဲ့ကြည်နေပြီးရှက်ရှက်နဲ့တပည့်တော်မကြောက်ပါဘူးဦးပစင်အဲ့လိုမရေတီးရဲ့တူတူလေးနဲ့ခေါင်းကိုရှောက်ထားလိုက်ပါလေ။အေးကြောက်ရင်တော့ငါနဲ့မနေနဲ့မောင်
လူဆိုတာသူများကိုမရရဲမတတ်ရဲတော့မှကိုကိုကိုတော့သူများမစော်ကားနိုင်အောင်ကာကွယ်ရင်းရမယ်ကွာဥပဇင်းကဒေါသနဲ့ပြောပြီးတော့ချောင်းရဲ့ချက်တီကန်းကိုဝင်သွားလိတော့ဖိုးတို့ကညှိုးငယ်စွာနဲ့ရီခတ်မှုရီရင်းကိုလာခဲ့ပါတယ်ဖိုးတို့ဟာစိတ်မကောင်းစွာနဲ့ရီကိုစောင့်ပြီးစောင့်ပြီးဆွဲနေတော့သူအလွန်ကြောက်တဲ့တစ်ဖက်ချောင်းကခွေးကြီးကအတင်းပြေးလာလို့ဖိုးတို့ကိုဝင်ဆွဲတဲ့အခါဖိုးတို့ကဒေါသဖြစ်နေချင်းကြုံကြိုက်လို့လားမသိဘူးအနီးမှာရှိတဲ့တဘူးနဲ့ခါကိုဖျက်ရလိုက်တော့ခွေးကငဲသမောင်းအော်ပြီးတန်းပြေးပါတော့တယ်သူကခွေးပြေးရကိုမျက်စိတစုံကြည့်ပြီးစဉ်းစားနေတယ်သူများမစော်ကားနိုင်အောင်ကာကွယ်ရရမယ်ကွာဥဝိလာသမိကြားလုံးကဘာကိုဆလိုမန်းမတွေးတတ်ပြီမဲ့လေခွေးကိုရိုက်ပြီးမှအသည့်တို့အတိတ်ပဲပေါက်သွားလို့အဲ့ဒီနေ့ကစပြီးဖိုးတို့ကတတိတရားကိုအသိဉာဏ်နဲ့ဖတ်လိုက်ပါတော့တယ်သူကအရင်မကြောက်တော့ပါဘူး။ဟေးဖိုးတို့ဗမာမျိုးရိုးရတတိရှိတယ်။ရှေးကလူတွေကထိုးဝင်နဲ့ကြာကြာရရရှိကြတယ်။လာကျုံတို့ထိုးဝင်ထိုးအောင်တပောင်းတစ်ချက်ခွဲငါပေးမယ်ဒါမှဗမာကွာ။ဥပစင်းကရခင်နဲ့မတူတဲ့ဖိုးတို့ကိုသဘောကျလာတော့ထိုးဝင်ထိုးခိုင်းတဲ့အခါနာကျင်မှာဖြစ်တဲ့အတွက်ထိုးဝင်ထိုးရမှာကိုဝင်လေးမိပြီမဲ့ဥပစင်းကလကားကောင်းလို့ပြောမှဆိုတော့ဟွန်းထိုးတာပေါ့ဗျာနားတော့နားမယ်ထင်ပါရဲ့။အဲ့လိုတဟဲနဲ့အဆက်ပြေးလေးရှောက်ထားလိုက်တယ်နိုင်ရောအေးလာကွာသိနေတာမှတ်လို့ရော့ဒီဆေးလုံးကိုထိုးကနေမြိုလိုက်ကဲဟိုကြောင်းပေါ်ထိုးဖိုးတို့ကတုတ်ဆိုင်တုတ်ဆိုင်နဲ့ထားသွားပြီးလမ်းတွက်မှာဥပစင်းရဲ့ဆေးလုံးကိုထုတ်ကြည့်လို့ဟာယောက်ျားပဲဥပစင်းစီရှိသားပဲလို့အားတင်းပြီးတော့ထိုးကင်းကိုထိုးလိုက်တယ်နောက်တနေ့မှာတော့ကဲဘယ်နဲ့လဲမင်းမနာဘူးမလားဥပစင်းကထိုးကင်းထိုးထားတဲ့အတွက်အပေါင်းတွေကိုင်းနေအောင်ရောင်နေတဲ့ဖိုးတို့ကိုမေးတယ်ဟုတ်တယ်ဗျာနင်းနေမှမနာဘူးဥပစင်းစီကသိကောင်းတာပဲဥပစင်းကဖိုးတို့ရဲ့အပြေးကြောင့်တဟားနဲ့ရှိလိုက်လို့ဟဲကမင်းမနာတာမနာတယ်ငါပေးလိုက်တာဝင်းလို့စီးကွာဟောဗျာဒါနဲ့မနာတဲ့ဆေးစုဦးစင်ဟာဖိုးတို့ကအတော်လေးအံ့ဩသွားတယ်မင်းဘာနဲ့ကွာလောကမှာမနာတဲ့ဆေးရှိမလားဟေးတည်တည်ချာချာမှတ်တာနာတာလဲစိတ်မနာတာလဲစိတ်ပဲကွာဒါနဲ့ထင်ပါရဲ့အခုနည်းနည်းနားလာတယ်ဗျာခွေးမှသာဆေးထိုးပြီးမှနားနေရသေးတယ်ငါဘေးပိတ်ခံရဖိုးတို့ကတဟဲရှိလို့ဘိုင်းနာလာပြီးအိမ်သားကိုထပ်ပြေးလို့ဦးစင်လို့ပုံကိုသဘောကျပြီးတအားရှိမိပါတော့တယ်ဆေးအချောင်းကိုသဘောပေါက်သွားတဲ့ဖိုးတို့ကတရတော်ချောင်းနဲ့မောင်ကြီးကိုခူပြီးတယောက်စားနှစ်ယောက်စားဒုဆန်းလီတော့ခေါင်းခေါင်းမဲအောင်မြင်ပါတယ်ဒီလိုနဲ့သူကအရင်မူလာတဲ့စက်သားတွေကိုထွက်ထွက်တီးလီတော့အဓိကအားသူတွေကထုံးစံနဲ့ပြေးကြတာဖြစ်တဲ့အတွက်ဖိုးတို့ကသူကြောက်တက်ခဲ့တဲ့အချိန်ကိုအလွန်ရည်ကျင်နေမိပါတယ်အလုံးဟုသမီးတွေကမုန်ဆိုးဆိုင်နေတာဖြစ်ကြတယ်ဆိုင်ရဲလက်ရဲနဲ့အပြန်နှင်းစားငှက်ကလေးတူသူ့လမ်းကိုသူထွင်လာလီတော့ဖိုးတို့ကလူဆိုးလို့လူသူအပေါင်းနဲ့တရင်လွတ်လွတ်ပေါင်းဖက်တွေ့ကြတယ်ဖိုးတို့ကလေးကတစ်ချက်ရရင်50 30နဲ့50တရာအထိဖုတ်ခနဲ့ချလိုက်တိုင်းဖက်ခနဲ့ငွေကဝင်လာလို့မျက်မျက်ကလေးတွေ့လာတယ်။မိချောင်းကလေးတွေကကြီးလာရင်ချောင်းကထွက်လို့မြစ်ကိုဝင်တယ်။ထိုးထမကကြီးလာလို့မြစ်ကိုပြစ်ပြန်လို့ပင်လေကိုဝင်တတ်တယ်လို့တဲတော်ချောင်းလန်းကလမ်းကြားဖို့ဖို့တုတ်ကလေးကဂျုံကြီးလန်းဖုံကြီးလန်းကအဲ့ဒီကတည်းကလမ်းမတော်တပိုင်းလုံးမှာခြေရတတော်မောင်မဲကောင်ဖြစ်လာတာနဲ့အမျှဥဆူအောင်စားသုံးနေရလို့လူမအရာတော်ကိုမျောလင့်တာတဲ့ခံစားရပါတော့တယ်။ဒါပေမဲ့ဖို့တုတ်ကိုလမ်းမတော်ပိုင်းမှာလဲနေလျောင်မြင်းဆောင်မကြံသိကြတာမဟုတ်သေးပါဘူး။သူကလည်းနာမည်ကြီးအောင်မကြံခဲ့ဘူး။ဒါပေမဲ့လူဘွားဟူဒီကဖြစ်ချင်တာလည်းမဖြစ်ရ။မဖြစ်ချင်တော့လည်းမနေရတဲ့ဘဝဖြစ်ပါလေ။မဖို့တော့ကသူ့ရဲ့ဇာတာကိုခေါင်းမုံးမှာထိုးထားမိသလားမသိ။နတ်မင်းကြီးကတော့မှမိဖုရားအမြောက်ခံထားတဲ့နတ်ကတော်ဖြစ်ပြီးပွပွရေစင်းကရွှေမိလေးကိုရွှေလက်တော်ကတင်းဆွဲလို့အောင်ပွဲချင်းပလိုက်တော့ဖို့တော့ရဲ့နာမည်ကရေထဲကငါးပွက်တယ်လို့လမ်းမတော်ပိုင်းမှာဘွားကနေတစ်ချက်ပွက်သွားပါလေ။အဲဒီကတပိုင်းကြုံလာမယ့်အရေးကမဝေးတော့ပါဘူး။ဖို့တော့ရွှေမိလေးရဲ့မွေးစားသားသားတပည့်မောင်သန်းတင်ကဘာမျိုးဘုဒ္ဓဂျိုးနဲ့ကာကာဖေးအချီယာကိုနင်းလို့ဓာတုံမို့တခုဖြစ်လေတော့ဖိုးတို့ကချစ်လာစားသောတာရပဲကိုအာကူအာထာပြုတ်နေတော့လေလောင်ရဲ့တက်ကျိုးဖြစ်သွားရှာတော့အမှုကချမ်းသာရစေကြောင်းရှင်းမင်နာနောက်သားလိုကြောက်အားနဲ့အမှုလိုက်တော့ရဇုအုံမင်းဦးစိန်စီကိုအတနာခံသွားရှာပါတယ်ရဇုအုံမင်းရေကျွန်တော်တပည့်လေးကိုထောင်မကြအောင်စောင့်ရှောက်ပါဦးယေရှုမမေ့တပါဘူးအမှုလိုက်ဆွဲကြမင်းကကြီးစွာသောအိမ်ကြီးနဲ့ခမရနောက်ဘရောမအမှုကိစ္စနဲ့ကျုပ်အိမ်ပေါ်မတက်ပါနဲ့ခမရတို့လူဆိုးတွေအိမ်ပေါ်တိုင်ကျုပ်နာမည်ပြတ်တယ်ရုံးစကားရုံးကိုလာပြောတော်တော်အဲ့ဒီတော့ကရာဇုအုံမင်းဆိုတာကအနန္တတကူရှင်ကြီးမလားဘိုးတော်ကတမဲဦးချင်းနောက်ဆုတ်ခဲ့ရပြီမဲ့လူဆိုးတွေလို့ပြောလိုက်ပုံကိုရှင်ထဲမှာနင့်သွားတော့အပြန်မှာရာဇုအိမ်ဘက်ကမကြည်မချမ်းနဲ့တစ်ချက်လှည့်ကြည့်ပြီးတော့မှတောက်တစ်ချက်ကိုခက်ပြင်းပြင်းခေါင်ရင်ကပြီးကြသေးတာပေါ့ကွာဦးစိန်ဖိုးတုတ်တယ်အဲ့လိုချင်းဝါပြီးလှည့်ထွက်သွားတယ်တံငါသေးဆိုတာကဘာငါးကိုဘလို့အစာနဲ့များရမယ်ဆိုတာကိုသိပါတယ်ထို့တူပဲဖိုးတုတ်ကဘလို့လူမိုက်ကိုဘလို့မျိုးလက်ဘက်တို့ကျွေးရမလဲဆိုတာကိုပင်ကိုကသိသူဖြစ်တော့ရဇုအုပ်ဦးစိန်ကိုတပတ်လက်ပြီးမိမစာနဲ့များဖို့အတွက်တပတ်လည်ဖြစ်တဲ့အောင်ဘကလားမောင်စိန်ခန္ဓမာတို့နဲ့စီစဉ်လို့ဦးစိန်ကိုဗန်းရွှေကုန်တိုင်းတော်ကိုများခေါ်ခဲ့ပြီးသူတို့ကအသက်တဲ့နဲ့ဂျုံကတခုကငန့်လင်နေပါလေ။ဘယ်နဲ့လဲဆရာပြောရင်လား။ဟာပျော်ပါကွာ။လူဆိုတာမသေးခင်ကြာကြာနာနာပျော်ရမယ်ကွာ။
တေးပြီးဖင်တဲ့တီဝင်တော့မှဘယ်ပြောစရာရှိတော့မလဲဟမ်မဟုတ်ဘူးလားမြရဲ့ရဇုအမင်းကမူးမူးနဲ့ဦးရှင်ဘွေကပြောလိုက်တော့နတ်ကညာအလှမမမြကခွိခနဲ့ရှိလိုက်တယ်ဒေါတော်ရဲတို့ကလေပြေလေညင်းနေနဲ့ဘဝင်နူးအောင်ဖန်တီးနေပါတယ်ကျင်းကတာရကာတွေကမကရာတန်ချူနောလို့ဒေါ်ဤတစားကိုဆင်းနေကြလေတော့ဇေယမင်းစည်းစိမ်နဲ့လောကကိုမေ့နေတယ်ရဇုအုပ်ကဒါနဲ့ဆရာတလောကဖို့တို့ဆရာစီကိုလာကတ်သေးတယ်ဆိုခေါ်လာတဲ့တပည့်ကမေးပြန်တော့လက်ကားကွာဒီကောင်နာမည်လေးနည်းနည်းရလာတယ်ဆိုတော့ငါမြချင်းချောက်ချင်းထင်ပါရဲ့ဟမ်ကပားနိုင်တာပူကြလို့ရမယ်ကွာလူစိုးကရဇုအုပ်ကိုပူကြလို့ရမလားဒီလိုဆိုရင်ဒီ6လုံးပြူကထင်းပေါက်စာလေးဖြစ်သွားမှာပေါ့ကွာရဇုအုပ်မင်းကအာရဝန်သာရှိလိုက်တော့ခြုံငွေကနားထောင်နေကြတဲ့ဖို့တို့နဲ့တပည့်ကြီးကသားကောင်ကိုကြားအုပ်သလိုပဲရည်လို့မှမဆုံးသေးတဲ့ရဇုအုပ်ကိုဖြုံးနဲ့ထွက်ပြီးဓာတ်နဲ့တည်လို့ကျောက်ကလူစိုးပေတဲ့ညံကမစိုးသေးပါဘူးအဲ့လိုရည်လိုက်တော့မှလမ်းမြနဲ့တပည့်တွေကငါပြောပြင်ကိုဓာတ်နဲ့ထိုးသလိုထိုးလိုက်ကြတော့ဖို့တို့တောင်မှတစ်ချက်သာထိုးလိုက်ရတယ်။ရဇုအုံမင်းကတော့ပွေးချင်းပြီးကိစ္စတုံးသွားရှာပါတယ်။နောက်300လောက်အကြာမှာတော့ဒုရီယသတင်းစာမှာရဇုဝမှုလိုက်ဦးစိန်ကိုတတ်မှုနဲ့လမ်းမတော်ဖို့တို့နဲ့အပေါင်းပါတို့ကိုဖမ်းဆီးလိုက်ခြင်းဆိုတဲ့စလုံးမဲကြီးနဲ့ဖော်ပြထားလေတော့လမ်းဆောင်ပလေးကိုတောင်မှကြောက်ကြတဲ့မြို့သူမြို့သားတွေကအံ့ပါရဲ့။ရဇုအုံရင်းမကြီးတော်မှတည့်ရဲတာများအဲ့လိုမျိုးလူစုံနဲ့တဖွားဖွားပြောရတဲ့အခြေကိုရောက်ပြီးတော့နေဝင်တကားပဲဖြစ်ကုန်ကြရှာပါတယ်။ဒီလိုနဲ့ဖိုးတို့ကရှေ့ကလမ်းမတော်ဆိုတဲ့ဂုံတူနာမဝိသေသနာတလုံးတိုးလာပြီးအထက်မှာတကြအောက်မှာဖိုးတို့အဟုတ်ကိုကြော်ကြားခဲ့ပါတယ်။သာသမကလူသက်မှုတော်မှဖြစ်စီပြီးမဲ့၃လလောက်အချုပ်ခံပြီးခွင်းလုံးကျွလွတ်လာခဲ့တော့ဖိုးတို့ဆိုတဲ့နာမည်ကယာမဆိုရင်နာကျော်ကစိတ်နဲ့ဒသဂိရီဘလူးလူကြားသူအပေါင်းနာကျော်စိတ်ကုန်ကြပါတယ်။အကြောင်းကတော့ဖိုးတို့ကညနေညနေကောင်းသူဖြစ်တော့ဦးစိန်ကိုတက်ပြီးဦးစိန်ရဲ့၆လုံးမြို့ကိုယူလာခဲ့တယ်။အဲဒီနောက်တခြား၆လုံးမြို့တစ်လက်ကိုသူ့နမအင်အောင်မှမြုပ်ထားပြီးဦးစင်ရဲ့၆လုံးပြုတ်ကိုဖိုးတို့ရဲ့နှမအရောင်မှမြုပ်ထားကြအောင်အသေးစားသိပါတယ်လို့ယုံကြည်ရတဲ့တပည့်တူကိုဖြောင်းချက်ပေးစီပါတယ်။အဲ့ဒီဖြောင်းချက်အတိုင်းပဲမြေမြုပ်ထားတဲ့၆လုံးပြုတ်ကိုရရှိလို့ရုံမတရားဆက်ဆိုတဲ့အခါမှာဖိုးတို့နှမရဲ့အရောင်ကရတဲ့၆လုံးပြုတ်နံပါတ်ကဦးစင်ကိုဌာနကထုတ်ပေးထားတဲ့၆လုံးပြုတ်နံပါတ်နဲ့တတ်တဆင်လွဲနေပြီးတော့ရှင်းနေတွေကကော်ပေါက်တွေ့သွားပြီးဖိုးတို့တို့ကိုဆွဲဆိုထားတဲ့အမှုကပိန်းကြဘက်မှရေးမတင်သလိုရှင်းချသွားပါတယ်။သူကအဲ့ဒီနေ့ကစားလို့တရဖူမဆောင်တဲ့လမ်းမတော်မင်းတရားကြီးဘဝကိုကောင်းစွာမသူရောက်ရှိသွားပါတော့တယ်။ရှင်မောင်ကဥပ္ပတို့ပြောပြပုံကိုသဘောတွေ့မနှောခွေဆက်မေးပြန်တယ်။ဦးကြီးမိုက်ကိုတကယ်မိုက်သလား။ဘယ်ကမိုက်ရမှာတော့ကျုပ်ကလူလိမ့်မှာပါ။သူများတွေကိုခိုင်းစားတယ်ဆိုပါတော့။အဲတခုတော့ရှိတယ်ကျုပ်ကစိတ်တူတော့ဟင်းဆိုရင်ဒါပဲ။ဘယ်ဘက်ကဝလုံးတောင်ဝေးလေးကိုပြပါလဲ။ဒါမှမဟုတ်အခုတော့ဒါပဲရှိတော့တယ်။လက်ရဘက်ကခိုင်းထားတဲ့စိတ်ပတိကိုပြတယ်။ရှင်မောင်ကဥပ္ပတို့လှုပ်ပြတာကိုတော့သဘောချသွားလို့ဦးကြီးကဘယ်လိုလိမ့်မှာလဲ။နည်းနည်းပြောပြစမ်းပါဦး။အဒီပလီလူမိုက်တကူကလူလိမ့်မှာလို့ပြောတာကိုထူးဆန်းလုံးပြီးမေးမိပါတယ်။ဥပဒေကရှင်မောင်ကိုတစ်ချက်စိုက်ကြည့်ပြီးတော့တဲရည်ပြန်တယ်။အဲဒီနောက်မှာတော့ဘယ်ရမစို့လိန်မာတာကကို့ဘူးပဲ။မိုက်တာမှလည်းလိန်မာရှိမှဒုံးမရင်ဘယ်သက်ဆိုးရှိမလဲ။ဘိုးတော်ကမို့ကြည့်ပါလား။အောက်ထက်ထောင်ထဲနေရတာပဲမလား။လောကမှာဦးကြီးတယောက်ကလူဆိုးဖြစ်နေနာမည်ကြီးနေတာ။ဦးကြီးတဲ့လိန်မာလည်းတကယ်လူဆိုးကြီးတည်းရ။နာမည်တော်မပေါ်ဘဲနဲ့ဘုရားတခါတော်အခေါ်ခံရသေးတယ်။ဒါပါလေအလိန်မာပဲမလား။ဒါကြောင့်လိန်မာရင်ကို့ဘူးလို့ပြောကြတာပေါ့။ဦးကြီးလူစိုးလို့စားရတယ်မတက်တာပါလားလောကမှာပတ်စံရတဲ့အလုံမှန်ရင်ဘယ်အလုံမှမတက်တာဘူးထောင်မှုကြီးဦးကြီးဂျပန်တက်လာတော့ပလိတ်မင်းကြီးဖြစ်သေးတယ်ဆိုဟွန်းအေးပလိတ်မင်းကြီးနှစ်ရက်နဲ့တပိုင်းသာလှုပ်လိုက်ရတယ်နောက်တော့ကာလနာမင်းကြီးဖြစ်သွားတာပဲဟာဂျပန်နေမြောက်ပြဆန်တောင်းလှုပ်ကြတာလीဘလို့မြောက်ပြဆန်တောင်းတာလဲဦးကြီးရဲ့ဒီလိုဒီလိုကရန်ကုန်မြို့ကမင်းမဲမြို့တော်တကောလူစိုးမြို့တော်ဖြစ်နေတဲ့အချိန်မှာကျုပ်တို့တို့ရိသာရှိလीတော့ရန်ကုန်မြို့ကိုဝင်လာတဲ့ဂျပန်တက်ကိုလည်းကျုပ်အကောင်တွေကချမ်းသာပြီးကြတာမဟုတ်ဘူးလေဂျပန်ကိုဦးကြီးတို့ကဘာလုပ်ကြလဲကျုပ်တို့ကကိုယ်ဝါဒအရကျုပ်ကောင်တွေကဖက်စစ်ဂျပန်တော့ဘာတော့ဂရုစိုက်တာမဟုတ်ဘူးဒိုင်နမိုက်ဘုံကိုတော့မှချမ်းသာမပေးကြဘူးခိုးကြတာပဲဟောဗျာဦးကြီးတို့ကဂျပန်ကိုခံချမယ်ဘွာလားရှင်မောင်ကအတင်းကြီးတစ်ခွဲသားနဲ့မေးတယ်ဘယ်ရဟုတ်ရမှာတော့ကျုပ်လည်းမသိရပါဘူးဒိုင်နမိုက်ကိုထုခွဲပြီးတော့အခွန်ကိုတဲအုပ်လောက်ရောင်းကြမလို့တဲ့ရှင်မောင်ကနှစ်ဖူးကိုဖြတ်ခနဲရိုက်လိုက်ပြီးအတော်မသက်ရှိမိတယ်ဒီတော့ဘာဖြစ်လာလဲမဖြစ်ပါဘူးဂျပန်ကမဖြစ်ရှိဘူးဆိုပြီးတော့မှကျုပ်ကိုဖိတ်ပြီးထမင်းကျွေးတယ်သူတို့ကိုကူညီဖို့ပြောတော့တယ်လူစိုးတွေကိုထိန်းပြီးပါပလိမင်းကြီးလောက်ပါဆိုပြီးချက်ချင်းယူနီဖောင်းတစ်စုံခြေလုံးမျိုးနှစ်လက်တရှိတစ်ချောင်းမြင်းမြူကြီးတစ်ကောင်နဲ့ဗမော်တပတ်တစ်ထည်ပေးလိုက်တာပဲဟာတစ်ချက်တည်းပွားလာပဲဒါနဲ့ပလိမင်းကြီးအလုံမှာဗမော်တပတ်ကဘာလုပ်ရတာလဲဦးကြီးရဲ့ရွှေမောင်ကမျက်စိလေသွားလို့မေးမိတယ်သူတို့ပေးတာအထိပဲရှိတယ်ကွာမြင်းမြူကြီးကိုချွေးတော့ဖို့တဲ့ဩဩဟုတ်ပြီရှင်မောင်ကဘေးလေးတစ်ခုချင်းရှင်းသွားတော့ခေါင်းညှိလိုက်တယ်။ဒ
ထားတဲ့ပလေးမင်းကြီးဖြစ်ပြီးတော့ဦးကြီးကသိပ်ပြောပေါ့ဟာဘာပြောကောင်းမလဲကွာဂျပန်စီရအပြင်ကျုပ်ကမောင်လီဝေပေါ်တန်နေသွားရင်တော့မှမောင်လီဝေကျိုးမယ်မထင်ဘူးဒါပေမဲ့အိမ်ကိုလဲရောက်တော့ကျုပ်တော်တော်စိတ်ညစ်သွားတယ်ဟင်းဘာဖြစ်လို့တော့ကြီးတော်မကြိုက်ဘူးလားဟာဘယ်မကြိုက်ရမှာလို့ဒါကြောင့်မဟုတ်ဘူးကျုပ်ပလေးမင်းကြီးဖြစ်တယ်ဆိုတော့ဘယ်ရချားကြမှာမသိဘူးကျုပ်တပည့်တွေလာပြီးတော့မှယာတူတောင်းလိုက်ကြတာခေါင်းကိုကိုက်ရောဒီအလောက်ကတော်တော်တာဝန်ကြီးတာဘသူ့ကိုဘယ်နေရာနဲ့တော်ပါမလဲဆိုပြီးတော်တော်လေးစဉ်းစားကြတယ်ဒါနဲ့ကျုပ်ကပလေးမင်းကြီးပဲဆိုပြီးတော့မင်းကလမ်းမတော်ရေးပိုင်းမင်းကရေးကျော်ရေးပိုင်းနဲ့ခန့်ပလိုက်တာတောက်တော့ကိုလဲသွားတာပဲမတက်နိုင်တဲ့ဘူထောင်မှုကြီးပလေးမင်းကြီးကအရေးပိုင်းကိုခန့်နိုင်သလားမခန့်နိုင်ဘူးလားဘယ်သိမလဲတပည့်တွေကျင်းနေအောင်ဆိုပြီးလှုပ်ရတာပေါ့ဒါတော့မျက်နှာလိုက်တယ်ဆိုပြီးမကျေနပ်ကြသေးဘူးဟာဒီလိုမှပေါ့ဦးကြီးဆရာကောင်းတစ်ဖက်ပန်းကောင်းပန်းဆိုတာဒီအချက်မှမပန်ရဘယ်ဖြစ်မလဲကျွန်တော်တော့အားကြလိုက်တာဟိုလုံးကတွေ့ရအကောင်းသားဟဲ့ဟာထောင်မှုလာပြီမယ်ဘယ်ဖြစ်မလဲဒီဇိုင်းလူစုံတက်နိုင်လို့ပညာတက်မကလို့ဘီလက်ကပဲပြင်ပြမပေးနိုင်တော့တကယ်ပဲဦးကြီးလူတွေပညာမတက်ပြီမယ်အောက်လူတွေကလှုပ်ပေးနိုင်တယ်အရေးရှိဦးကြီးကဒီတခုတွေကိုအားကိုးရတယ်မလားလူကြီးဖြစ်လာပြီဆိုရင်ခေါင်းခွဲမတက်စဉ်းစားရတယ်မယုံမရှိနဲ့ကိုတွေ့ကိုတွေ့ဒါနဲ့နောက်တော့ဘလို့ဖြစ်လာတယ်လေရွှေမောင်ကဆက်မိပြန်တယ်ဦးကြီးပလေးမင်းကြီးဖြစ်တယ်လေကြားကြရောရန်ကုန်မြို့ဆိုတာမိโกတိတ်ပေါ့တကူတမျှကိုဝတ်သွားတာပဲအဲတကူတွေလည်းကင်းကောကျုပ်အလုပ်တမျိုးလုပ်ပေးရပြန်လားပဲဟုတ်ကဲ့ပါလေစစ်အောင်နိုင်ရည်ပေါ့ဟုတ်လားကျုပ်ကမြင်းမြူကြီးစီးစီးပြီးတော့မှဂျပန်အတွက်ကိုမေးမွန်းနေလိုက်ရှာရတာဟွမဟုတ်ကြရောမလားဟောဗျာအေးလီရိုးရိုးပလေးမင်းကြီးကတိုင်းပြည်ကောင်းလို့လောက်ရတာလားကျုပ်ကစစ်ပြေချိန်မှာဖြစ်တဲ့သမာဓိပလေးမင်းကြီးကိုထောင်မှုရဲ့ဥပ္ပိုလ်တော်ကအာရပါရရှိလိုက်တော့ရွှေမောင်လည်းအတော်လေးရည်မိတယ်ဘလောက်ကြကြရှာပေးရတယ်လဲဒီလိုလဲလို့ကောသိမကြပါဘူးဒီကောင်နေစီကံကလနာဆောင်တဲ့အကောင်နေမှာမဟုတ်တာနောက်တော့ကျုပ်ယူထားတဲ့မိမကိုလည်းညှို့လာထိုးလို့တာပဲအဲ့တော့ဒုံးစံနဲ့စိတ်ပေါပေါနဲ့တကောင်ကအစဖြောက်ခမ်းလိုက်တာကျုပ်ကမတင်ကားတာနဲ့အခြေကျုပ်ဘက်ကိုရောက်သွားတာပဲနောက်ဘလို့ဖြစ်လာသလဲကျုပ်ဒီလိုနေရတော့မှမောင်တို့ထောင်ဘက်ကရင်းနှီးခဲ့မှုတဲ့ထောင်မှုမစ္စတာဆင်တဲဆိုတဲ့လူနဲ့အုတ်ကဟိုတယ်ကိုဖွင့်ကြတယ်သူကလည်းအင်္ဂလိပ်အပြေးမယ်ကတာဘမောဘက်ကအင်္ဂလိပ်တွေငွေစက်ကူပုံကြီးမီးရှို့တာရလာတယ်ဆိုလားအဲသူနဲ့ဆက်တူအလုပ်ကလေးကဖြစ်လာတော့ဂျပန်ခိုင်းတာတွေပြက်ကွက်တယ်ဆိုတာကတစ်ချက်မစ္စတာဆင်တဲကကပြားဆိုတော့သူနဲ့ပေါင်းတာစပိုင်လုံးနေပါတယ်လို့တွန်းကြတာကတစ်ချက်နောက်တစ်ချက်ကတော့ကျုံမိမကပြောမရဘူးငါတို့ဂျပန်မှာနှက်ပွဲပေးလိုက်တာတချင်းချင်းပေါ့တနေ့တော့ဂျပန်နိုင်ငံကမူးမူးနဲ့နှက်ကြော်တွေဝင်ဆွဲတော့ကျုပ်အကောင်တွေကတီးလွတ်လိုက်လို့ကျုပ်ကိုဖမ်းတာပဲအမှန်ကတော့ကျုပ်မှာရှိတဲ့ဂူတော်နေရပစ္စည်းတွေကားတရအထယ်လေးတွေကိုသိနေတာနဲ့အတော်လေးဖြစ်သွားတယ်ထင်ပါရဲ့။အော်ဦးကြီးမိမနှစ်ပွဲပြီးတာလူမမဆေးကူတာလား။ဘာကြောင့်ခဏခဏကားတယ်။ဟိုတုန်းကတော့နှက်ကိုယုံပြီးမင်းကတော်ပေါင်းစုံလာကြတော့လူချင်းရင်းနှီးရလို့ကျုံမိမကအုပ်ကြီးတင်ပြီးလင်းနဲ့꿰သွားတဲ့မိမလင်းမရငယ်ယူသွားတဲ့မင်းကတော်တွေကသူတို့လင်းပြန်လောင်နှက်ကိုလှုပ်ခိုင်းရတာနဲ့ရှုပ်နေတာပါပဲ။ဟုတ်လားဒီနှက်ကဒါတွေလှုပ်ပေးနေတယ်လားဦးကြီးရဲ့။ဟာထောင်မှုစဉ်းစားကြည့်လေ။ဒီနှက်တွေကသူတို့ကသူတို့မှထမသွားနိုင်တာ။ကျုံမင်းမကလင်ပူနာလိုက်နေတဲ့ဟာမရီစီကနှက်ကိုအယောင်ပြပြီးဟန်ကြနေတော့သူ့လမ်းနဲ့သူဟန်ကြပါစေလို့မြေငယ်ယူနေတဲ့လူတွေကိုအိမ်ပြောင်းလို့ကျုပ်တပည့်တွေတစ်ဖက်လင်းနဲ့ဓာတ်ထောင်ပြီးပြန်ခိုင်းတော့လေနှက်ဆွမ်းနဲ့ထင်ကြတာဟုတ်အမန်ကကျုပ်ဆွမ်းတာကျုပ်ဆွမ်းတာရွှေမောင်ကပြောပါလာတဲ့ဥပုဒ်တို့ကိုသဘောကျလို့တအားရှိလိုက်ပါတယ်ဒါပြင်သူကဥပုဒ်တို့စီကဘူးသူရရခိုက်ယူမယ်လို့တွေးပြီးဆက်မီးပြန်ပါတယ်ဦးကြီးဗမာမတွေကိုဂျပန်စစ်ဗိုလ်တွေနဲ့တော်တော်ပေးစားပြနေစို့ဘယ်ဟုတ်ရမှာတော့နှပူနစာလုံလုံးလို့တယောက်တော့ကျုပ်ကြောင့်ပါသွားတယ်ဆိုပါတော့ဦးကြီးပင်းနိုင်ကန်းနိုင်တုန်းကကြည်ထားတဲ့လူတွေဘယ်သူမှထောင်ဝင်စာမလာကြပါလားလောကကြီးရဲ့မြင်းနဲ့ရနှံဆိုင်ပါကွယ်စူစမ်းမအောင်ဘလို့လို့ကျုပ်ကဟိုတုန်းကဘုရားတစုကိုဒုလုံလှုပ်လာခဲ့တဲ့လူတွေကျုပ်တက်မသွားဝန်းချုပ်တာကိုတော့မှစိတ်မကောင်းဖြစ်ခဲ့တဲ့လူတွေကကျုပ်ဒုက္ခရောက်ပြီးဆိုတဲ့တရင်မိဖို့တော့မရတယ်ပြင်းနှစ်ချီကြောက်ရေနှုပြီးတော့မှကျုပ်မကောင်းတာတွေကိုသာတတ်သိခံကြထုတ်ပေါ်ကြတာပဲကျုပ်ကလည်းမကောင်းပါဘူးဒါပေမဲ့မကောင်းမှသိရတဲ့ဟိုတုန်းကပြောကြပါအခုမှပြောကြဆိုကြတွန်းညာနဲ့ကျုပ်ကံနေတုန်းမှပုံချတာမြင်းနဲ့ရလှန်ဆိုင်တာပဲမလားထောင်မှုသိမလားမဆိုနိုင်ဘူးကျုပ်တို့ရဲ့ဆန်ဖဲရဲ့ဂျူးဆဲရဲ့ဆိုတာလေဖဲဆန်ဖဲလေဦးကြီးခေါင်းဆောင်ဆောင်နေလို့လားအစ်စ်ပေါ့ဒီကောင်ဘာဖြစ်တယ်လဲဦးကြီးကဘာလုပ်တယ်လဲသူ့ရဲ့ဦးလေးတရားကိုဂျပန်ကလက်သေးကွန်ခွားမဲ့ဆဲဆဲဒီကောင်ငုံငူကြီးလာပြောနေလို့ကျုပ်ဘာဝါရှိတုန်းကဂျပန်စီကဆွဲထုတ်ခဲ့တာဆန်ဖဲဆိုတာကအင်္ဂလိပ်ကတုန်းကလမ်းမတော်ကိုဝင်လာတဲ့ဘတ်စကားတစ်ခေါက်သုံးပေးကောက်တဲ့နေရာမှာကျုပ်မြောက်စားခဲ့တဲ့အကောင်အခုတော့သူ့ဦးလေးနဲ့သူကကျုပ်ဘာလုပ်ခဲ့တယ်ဆိုတာဂျပန်စီကိုတန်တူတင်နေကြပြီလေ။အော်ဂျိုးဆက်ကောင်ဒီကောင်ကတော့သူ့ကိုပဲဂျပန်ကတတ်မလို့ဟာကျုပ်ကယ်ထားခဲ့တာ။အင်္ဂလိပ်ခေတ်ကဆိုရင်ကျုပ်ရဲ့ပလေးအဖွဲ့မှာသူလူကြီးပဲ။ဟင်။ဦးကြီးမှာပလေးအဖွဲ့တောင်ရှိသလား။ဟုတ်တယ်ဒီလိုဒီလိုအဆောင်ရောင်ပေါ့ကွယ်ဥပမာကပိုင်းနဲ့တယောက်ကိုလက်ပူးလက်ချက်မိပြီဆိုပါတော့ကျုပ်ကောင်တွေကကျုပ်ကဘယ်ခက်ကပဲဆိုပြီးကပိုင်းနဲ့ကိုထူထောင်ပြီးတော့ခက်ကိုခေါ်သွားအောင်စောင်းတယ်။
ဖြစ်စည်းရှင်ကတော့ခြေနဲ့ပေါ့နောက်တော့ကပိုင်းနိုင်ကိုလမ်းမှာလွှတ်လိုက်တာပဲကပိုင်းနိုင်ကလည်းကျုပ်တို့လူပဲဦးဒီလိုပုံမမရရင်အကုန်လုံးထောင်ထဲရောက်နေမှာပေါ့အံ့ရောဦးကြီးဟာဒီထက်အောင်အဖွင့်နဲ့အပိတ်နဲ့လှုပ်ထားတာဦးရှီမောင်ကချီးမွမ်းစကားဆိုလိုက်ပါတယ်အဲ့ဒီနောက်မှဆက်လို့ဒါနဲ့ဂျိုးဆက်ကဘာလုပ်တယ်လဲဒီကောင်ဂျပန်စီရလွတ်ပြီးတော့ငွေကြီးထုတ်ပေးပြီးတော့မှဂျပန်စစ်ဘက်မှာကန်ဖက်ဒရယ်လုတ်ခိုင်းထားရကငွေတွေပြန်မပေးပဲနဲ့ဂျပန်စစ်ဘုံနဲ့တရုတ်ပြည်ကိုလိုက်သွားတယ်ပြန်လာတော့ဦးကြီးရဲ့ကားတရားတွေကိုဂျပန်စီကိုဈေးကောင်းကောင်းနဲ့တွင်းမယ်ဒီတော့မှအရင်ယူထားတဲ့ပတ်စံတွေကိုဆက်ပြဈေးဆိုပြီးလာပြောတော့ကျောက်ကသူ့ကိုမယုံနိုင်တာနဲ့ခဏစောင့်မအောင်ပြောတာတကယ်တဲ့ကျောက်ကကပြားတွေနဲ့ပေါင်းပြီးဥက္ကလာဟိုတယ်ရနေပြီးစပိုင်လုတ်ပါတယ်အရင်ပြောက်သွားတဲ့ဂျပန်ကကျုပ်လက်ချက်ပဲဆိုပြီးပြောတော့မဖမ်းမဲ့ခံမမလားမသက်တာပဲခံကောင်းကျောက်တပည့်တွေကလည်းဂျပန်ဖန်ရဲ့ထိတ်ကနေရှိကျုပ်ကိုပဲလက်ညှိုးထိုးကြတော့တယ်။ဥပဒေကသူ့ရဲ့ဘဝအတွေ့အကြုံတွေကိုပြန်လည်စဉ်းစားရတဲ့ထောင်အုပ်ရိုးကြီးကိုတွေ့ဝီညှို့ငယ်တဲ့မျက်နှာနဲ့ကြည့်နေတမားကြီးတစ်ချက်ချလိုက်ပါတယ်။ဒီတော့ထောင်မှုလောကကြီးဆိုတာပွဲတွေကလူပြည့်တွေပြောသလိုလောလောပြီးကနေကြတာပဲ။ကျုပ်ကိုဂျပန်ဖန်ပြီးဟေးလို့ဆိုကြတဲ့ဂျေဇူတရားတွေမိကျုပ်ပစ္စည်းကျုပ်မယားတွေကိုယူကျုပ်နေရာကိုလူဟိုတုန်းကတပည့်တွေလုံးသမီးကျုပ်ကောင်းမှုဖြစ်လာခဲ့တာ။အခုတော့သူတို့လုံးသမီးကျုပ်ခံရမှုဖြစ်လာတော့တယ်။လောကကြီးကသာပေါင်းညာစားပါယူပါတယ်ဆိုတဲ့လူကစင်စွယ်ညွတ်တော်ကောက်သေးတာပဲထောင်မူရဲ့အတိဘောလို့မိတ်ဆွေမရှိတဲ့လောကမှန်းစမ်းနေနှမ်းထွက်ကွာလီချင်းဥပုဒ်ကစိတ်မကောင်းစွာနဲ့တောက်တစ်ချက်ခောက်လိုက်တော့သူ့ရဲ့တောက်ခေါက်တန်းကရွှေမောင်းရဲ့နားထဲကိုစူးဝင်သွားပါလေဒီလိုနဲ့သူကဥပုဒ်မျက်နှာကိုအကဲခံရင်ကဦးကြီးလွတ်သွားရင်ဒီနာမည်နဲ့ပဲစားအောင်မယ်လို့စိတ်ကူးသလားအခုတော့တက်ကြည့်ပြီဒါပဲအားကူးတော့တယ်ဥပုဒ်ကလက်မကင်ထားတဲ့စိတ်ပရိကိုမြောက်ပြရှာပါလေကဲဦးကြီးလည်းမောရောပေါ့ဦးကြီးဘာစားကြင်တယ်ရှင်မောင်ကလူစိုးရာဇဝင်ဥပောက်ကိုတဝနားထောင်ရလို့ကျင်းနေသွားပြီးမေးလိုက်ပါတယ်။ထောင်မူထောင်စင်းုံကနေငားရင်စားရအောင်လုပ်ပေးတာသိကျေးဇူးတင်တယ်။အားရုံနာတယ်။ထမင်းစားပြီးထညာကလေးတလုံးလောက်စားချင်လိုက်တာကြားပြီး။ရှင်မောင်အသက်60နီးပါ။ငွေကိုရေလိုသုံးခဲ့တဲ့ပုဂ္ဂိုလ်တူကထညာကလေးကိုအာသာမြင်မြင်တောင်းတော်တာရှိနေချာလာကိုမိဥပောက်ဝချင်းစာနာလို့လည်းကောင်းလောကန္တရာရဲ့ညင်းစဲပုံကိုတံဝေကရပြီးတော့လည်းကောင်းအလွန်ကူမှဂရုဏာပွားလို့ထညာအစိတ်သားဝယ်ပေးပြီးနောက်စားချင်လဲဝယ်ပေးပါမယ်လို့ပြောတော့ဥပုဒ်ကရွှေတို့ကိုရသူလူအားရဝမ်းသာဖြစ်နေရှာပါတော့လေလူတော်ဝဟူသမျှတို့ရဲ့ကိုခန္ဓာကကံစိတ်ဥဒုအာရာဒီဆိုတဲ့အကြောင်းတရား၄ပါးတို့ပြည့်ပြည့်သမျှခံနေရကုန်လေအကြောင်းတရား၄ပါးအနက်တစ်ပါးမှမလွတ်ခင်းအောင်နှိမ့်ဆက်ခြင်းကိုလက်လာကြီးခံနေရရှာတဲ့ဩဇာရာဆင်းရဲလာတဲ့ဥပုဒ်တို့ကလောကရဲ့လိုင်းကရက်မှာနစ်ချီပေါ်ကြီးဖြစ်နေရှာပါတယ်ကံမကောင်းလို့ထောင်ထဲကိုရောက်ထောင်ထဲကိုရောက်ပြီးစိတ်ဆင်းရဲရပြန်အဲ့ဒီတည်းဆောင်းရသည့်တံကိုခုခံနိုင်စွမ်းနဲ့အဝတ်နဲ့အာရုံကချိုးတဲ့ထောင်မှာအာဟာရကအစိတန်းကျစရာတစ်ချက်မှမတွေ့ရဒီလိုနဲ့အသက်ရွယ်ကြီးပြီးယောဂခံကလည်းရှိနေတဲ့ဥပဒုကတပြည်းပြည်းနဲ့လုံပါပါလာပါတော့တယ်။ဂျပန်ကထောင်စေးုံဆိုတာကလည်းစာခါဘူးမှအလင်းမီအောင်တူလောင်မထားနိုင်တော့တနေ့ကို၂ရက်၃ရက်ကြာပြီးဆုံးလေတဲ့အခါလူဆိုတာတိမ်မျိုးပဲလို့နှလုံးသွင်းရခြင်းဆိုတော့ဥပဒုအတွက်ကံဆုံးမသွားရမိုးလဲလို့ရွာခြင်းဖြစ်နေပါတော့တယ်။ဥပဒုကခြေလက်ဖောယောင်လာပါတယ်။ခြေထောက်တွေဖောလာကဗပြုတ်ကြောကုန်ကြနေတော့တယ်။ဖောယောင်ခြင်းကြာဆင်းသွားတဲ့အခါမှာလည်းအယူပေါ်ရည်တင်တကယ်ကံမထမ်းယူပေါက်နေရှာတော့တယ်။စိတ်မချမ်းသာစရာတစ်ခုကရှင်မဝယ်ပေးတဲ့ထညာခဲတွေကိုအဖိုးကြီးမသိအောင်ခိုးစားကြတဲ့အကျဉ်းသားတွေကလည်းရှိလီသေးတော့ဥပုဒ်တို့ခမရခလေးတပွဲတကြွကြွငိုပြီးရှင်မကိုတိုင်တန်းနေရှာခြင်းဖြစ်ပါတယ်။တသည့်အခိုင်အမာမရှိဘဲဆွဆွေးရမှာကလည်းခတ်နေတော့ရှင်မကဇီဝိရဌာနထပ်ပြီးလောက်ရပြန်နေ။ဝါပါလုံးတောင်းတင်းခဲ့တဲ့ဥပုဒ်တို့ရဲ့စိတ်ကဖောင်ပြက်သလိုရှိနေပါပြီ။ဒါကြောင့်ဒီဝိတုအစမှာအလွန်ချမ်းကျုပ်တဲ့ကြားကြီးဟာမြေခွေးနဲ့ကြွက်တီးကိုကြောက်ပြီးငိုယိုပြီးတော့မှအကူညီတောင်းနေရတယ်လို့ဆိုခြင်းဖြစ်ပါတယ်။လက္ခဏာဟန်မကျခြင်းတော့အနန္တခတ်တွေအစာချီထားတဲ့ဥပုံညာတိတက်ကူကောသလမင်းလိုမျိုးဇယမှာခွေးတည်တရားမဲ့ဇာတာပါတဲ့ရာဇဝင်တွင်မဲ့လက်မတော်ဖိုးတို့ဟာထောင်ထဲမှာအချွေးရင်လုံးဝမရှိဘဲနဲ့အလွန်အလွန်ဆင်းရဲစွာနဲ့ဝေဒနာကိုခံစားရင်းတေမင်းကိုမျောလင်းလို့သာနေရပါတယ်။သူလွန်တောင့်တခဲ့တဲ့ထညာအချိုးလေးကိုတော့မှလက်မခံနိုင်ရှာတော့ပါဘူး။နင်းမုံရီယာထောင်ကြီးရဲ့အုပ်ယိုးတိုင်းအတွင်းမှာဇလားမထည့်ထားတဲ့ဝါခွန်းဖက်လူပြေရှံပေါက်ဖြူလျက်ရှိပါတယ်။တသင်သွင်းနဲ့အသေးချင်အောင်တိုက်ခတ်နေတဲ့စောင်းလေတစ်ခုသာတိတ်ဆိတ်တဲ့ထောင်ကြီးတွင်မှလှုပ်ရှားနေပါတယ်15မိနစ်ကိုတစ်ချိန်ကြားအလန့်တကြားအော်တက်တဲ့စန်တရီတောင်ဝါတာရဲ့အားလုံးကောင်းကြရဲ့လားဆိုတဲ့အမေးမှာဝေဒနာကြောင့်မိတစ်ချက်မျိုးတစ်ချက်ဖြစ်နေရှာတဲ့လူမမဥပုဒ်တို့ကိုတော်ရတော်တော်လှုပ်သလိုရှိတယ်ဥပုဒ်တို့ထောင်ကိုရောက်စားကရှီမောင်ရဲ့စေတနာနဲ့မိမိတဲ့ဦးကြီးနေကောင်းရဲ့လားဆိုတဲ့အမေးကိုသူကဘာဖြစ်နေလဲဆိုတော့မမြင်ဘူးလားလို့ပြန်ပြောသလိုအဆောင်စန်တရီရဲ့မိကွန်းကိုပြန်ပြောနိုင်မှထားကြီးတွားယုံတော့မှပြောနိုင်စရာမရှိတော့ပါဘူးဒီအတန်ကတော့မှဥပုဒ်တို့ကိုချောင်းလန့်နေပါပြီ6ပေ7ပေရှိတဲ့တိုက်ခိုင်းကလေးအတွင်းမှာသတိမရတဲ့ချက်ရတဲ့ချက်ဖြစ်နေတဲ့လူမမဥပုဒ်တို့ကမိမိကိုမိမိဒီတောင်ကမချုံနိုင်ဒီတောင်ကလည်းမချုံနိုင်တော့ဘူးလို့သိပါလိမ့်မယ်သူကဥပစင်ဥဝိလတာရဲ့ခေါင်းစီလူတဲ့စိတ်စည်ရနာကအစကိုက်တဲ့ခွေးကိုအမတ်မတင်ရိုက်လိုက်တဲ့နောက်ပိုင်းမှာ
သူ့ရဲ့မူမမှန်တဲ့စိတ်အလွယ်သုံးစားမှုကိုအခြေခံလို့အာဟုတုံတွေကအရင်တီလာခဲ့တဲ့မမျော်မှန်းခဲ့တဲ့မြင်မာတဲ့ဘဝစည်းစိမ်ကိုမြင်အောင်ပါလိမ့်မယ်။ထို့ပြင်တော့ထိုးထိုးသောလောဘထိုးထိုးသောယမတ်တို့ရဲ့အလိုနိုင်ငံကိုမတရားနီးချေချုပ်ရက်ဆက်တဲ့ဤပေါင်းစုံဖတ်ပြီးရခဲ့တဲ့ကွန်ထရက်အခြေရန်စည်းစိမ်တွေကသူ့ကိုတကယ်ပဲစိတ်ရဲ့ချမ်းသာမှုကိုယ့်ရဲ့ချမ်းသာမှုပေးမပေးဘူးလဲတွေးတောနေမယ်လို့ထင်မိပါတယ်။အရင်ကငါလို့သမျှဟုတ်ရမည်။ငါပြောသမျှမှန်အမည်။ငါကိုကြောက်ရမည်ငါကိုယူသေးရမည်။ငါနဲ့ငါသာနိုင်စရာလို့ဘဝတစ်လျှောက်ထင်လာခဲ့ပြီးမကောင်းသောလုံလဥဒ္ဒဟနဲ့သာရာသပတ်အချိန်ကိုကုန်လွန်စေခဲ့တဲ့အစည်းအဝေးတွေကအိမ်မက်ပမာလောက်သာဖြစ်ခဲ့တာကိုဒီ6ပြ10ပြအခန်းကလေးကမစင်စားပဲနေနိုင်မှမလားမိုင်းမုံတဲ့နေ့နေ့ကအုပ်ယုတ်ကိုဖုံးထားကြတယ်လို့အခုချိန်မှာသူ့ရဲ့စိတ်ကနောက်ကျတဲ့တွေးတော်ချက်နဲ့အတိပြည့်လို့ကမ်းမမြင်လက်မမြင်သင်္ဘောပြတ်သူလို့ရှိလိမ့်မယ်သူကဗုဒ္ဓဘာသာပြီးပြီးခံခံရဲ့အကျိုးတရားဓမ္မရဲ့မှန်ကန်ပုံကိုဒိဋ္ဌကိုရီကြုံရလို့သာယုံကြည်လာခဲ့ဟန်နဲ့တရားတော်ဝေကစကားကိုရှင်းမောင်းကိုပြောချခဲ့တယ်။သူကတော်ဝေကကိုရှေးကပြောခဲ့သိခဲ့ရင်ကောင်းလေစွာ။ဥပုဒ္ဓဟာရှင်ပန်းပွင့်လို့တေပန်းညှို့မဲ့ကံစရာပါလိရောသလား။သူ့ရဲ့ပြုလုပ်ခဲ့တဲ့အာကုသိုလ်အရေးကပဲထက်ချက်မကွာလိုက်နေသလားမသိ။အချွေရင်ကလက်ထီရှင်မောင်းရဲ့တောင်းပန်ချက်ကိုမလွန်ဆန်းမငင်းဝို့လို့သာစောင့်အေးရတဲ့ဂျင်းသားတကူကအယိုးဟဘက်နဲ့ကြောက်စရာကောင်းလာတဲ့ဥပုဒ္ဓတစီရုပ်ကိုမမြင်ချင်လို့ဓာတ်တော်ကိုဝင်းနေသမျှဝေးအောင်ကပ်ပြီးတပတ်ကိုလှဲ့အိတ်နေမှာကသိကြပါတယ်။ဥပုဒ္ဓကသူ့အလိုမှမောခဲ့တဲ့နာမည်ကြီးမှုပြည်စည်းရမှုတွေကိုပိုင်ဆိုင်ခဲ့ပြီးမှအချိန်တန်လို့ပြစ်ခဲ့ရသလိုတန်တရာခီးတဲ့အဖြစ်မမြတ်မှန်းတတ်တဲ့ဘဝကိုမိသည့်အထုပ်ဘိုးမှမပါဘဲတန်တရာရင်ကိုစီးဖို့အသင့်ဖြစ်နေကြပြီတကားဆောင်းပေါက်လေးနဲ့အတူပပေါက်လာခဲ့တဲ့ဥပုဒ္ဓကဆောင်းလေးကိုတော့မှအေးရင်လုံးလို့နှွေဦးလေးတဲ့ကိုတော့မှမဆောင်ဆိုင်နိုင်တော့ပါဘူးနှွေဦးမှာပေါ်လာတဲ့အော်အော်ပြုံငှက်ကလေးကိုဆောင်းလို့ဆွေမျိုးသားများတို့ကငါရဲ့ဝိဒုက္ခကိုပြောလိုက်ပါပြီလို့မမာခဲ့နိုင်ရှာဖင်းနဲ့ဖျားယဟန်တာများတို့မှမလွန်ဆန်နိုင်တဲ့မရဏနိုင်ငံကို1044ခုဒီဇင်ဘာ26ရက်မနက်မိုးလင်းချိန်မှာလိုက်ပါသွားရှာပါတော့တယ်။ဥပုဒ္ဓကွယ်လို့တဲ့အခါမှာအယိုးစုသသာသာရှိတော်တယ်။ငုံမဲ့သူမရှိတရဏဂုံမတင်ရ။တပ်ပြောင်စုံကြွေးခြင်းကဝေလာဝေး။ဥပုဒ္ဓအသက်ရှင်တုန်းကရှိစဉ်တုန်းကနာမည်ကြီးမှုလို့ကြွက်စီကြွက်ချင်ရှိခဲ့သလောက်ကွယ်လို့တဲ့အခါမှာတိတ်ဆိတ်လာတယ်။ထောင်းဆန်တိုင်းဟောင်းနှက်နဲ့မလုံးတလုံးခေါင်းမှာထည့်ပြီးဆန္ဒလကဥပုဒ္ဓကိုထောင်းထင်းကထုတ်လာခဲ့တယ်။ရှင်မောင်ကဝတရားအတိုင်းတကားကမထုံမီခေါင်းကိုဖွင့်လို့ကြည့်တော့နိုင်ငံကျော်ဥပုဒ္ဓကိုမိမွေတိုင်းဖောင်မွေတိုင်းအိုးပလာနတ်ကြီးနဲ့တွေ့ရတော့ဘိုးတော်မင်းတရားလက်ထံအမကြီးဥပုဒ်ကိုွယ်လုံးတဲ့အခါခေါင်းထဲကအပြင်ကိုလက်ဝါးတစ်ပတ်ထုတ်ထားဖို့မှာခဲ့တယ်ဆိုတော့ကိုသွားသတိရမိတယ်။လောကမှာလူတွေကအမျိုးမျိုးကိုမတ်မောကြတယ်တချို့ကပြည်စီတချို့ကယာထူးတချို့ကဂုံအာနာနာမည်ကြီးမှုစသဖြင့်အမျိုးမျိုးမတ်မောတတ်မှတ်ပြီးအဲ့ဒီကိစ္စတွေအတွက်မနာပဲမသိပဲတကဘာတိုင်အောင်ခံစားရတော့မယ်အလားတရားတော်နီးမတရားတော်နီးတို့နဲ့အာထုတ်နေကြရမှာနောက်ဆုံးသင်မင်းခေါ်ဆောင်ကိုလိုက်ပါတဲ့နေ့မှာလမ်းမတော်ဥပုဒ္ဓလိုမျိုးမိမိခန္ဓာကိုယ်ကအဝတ်ကိုသူများချွတ်ယူထားလိုက်တာကိုတောင်မှတားဆီးခြင်းကမတက်နိုင်တော့တဲ့အချိန်ကိုမလွဲအေကံရောက်ရမှာဖြစ်တော့အာနာမတ်သူပစ္စည်းမတ်သူမတရားသောနီးလန်းဖြင့်သူတစ်ပါးကိုနှိမ့်ဆက်နေသူတွေသတိတောင်ဝေကရကြစေဖို့လမ်းမတော်ဥပုဒ္ဓကိုပမာထားပြီးတင်ပြလိုက်ရပါတော့တယ်ခင်ဗျာဝတ္ထုလေးကတော့ပြီးဆုံးသွားခဲ့ပြီဖြစ်ပါတယ်ဒီကနေ့တင်ဆက်ပေးခဲ့တဲ့ဝတ္ထုလေးကတော့စာရေးဆရာမြောင်မြမောင်ကိုရေးသားထားတယ်လမ်းမတော်ဖိုတိုဆိုတဲ့ဝတ္ထုလေးကိုအစအဆုံးတက်ဆက်ပေးသွားခဲ့တာဖြစ်ပါတယ်။ကျွန်တော်တို့ရဲ့ KGK2 Channel လေးကိုလည်း Like and Subscribe လုပ်ထားပြီးမမိပါနဲ့ခင်ဗျ။ဘေးနားက Notify Bell လို့လည်းနှိပ်ပေးထားပါအောင်။အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျ။